နာမည်အပြင်ဤမင်္ဂလာသနာမည်နဲ့သလိမ့်နေရှိပါဘူး။အခုခုကမှစပြီးတော့မြေပြင်မြေသားမြတ်တော်လူဘောမှာဩဝါဒပေးနေကြတဲ့သင်္ဘောကဩဝါဒတရားကိုသံဃာရေကသင်္ကြန်ပြီးတော့ဆောင်မှုများလည်းရိုက်ထားပါလေ၊ဝေလည်းဝေထားပါလေ။ဒီမောဟလူကဩဝါဒကထာကတော့ဉာဏ်ကောင်းခြင်းတရားတော်လို့နာမည်သတ်ထားပါတယ်။အဲဒီတရားကိုဟောဖို့ပါပဲ။အဲဒီတရားကိုမဟောသေးခင်မင်းများကမပြောမျိုးကြားနေတာလေးနည်းနည်းပြောခြင်းနဲ့ဒီခုနကခုနကယောဂီစီရင်အကြောင်းပြောမှလည်းသတိပေါ်လာမင်းများသာမိတ်ယောဂီစီရင်နေပေးကြတာကကြီးကလည်းကျင်းတုံးရတော့ပြောမှုပါဘူးယောဂီစီရင်နေပေးကြတာအဓိကရံပင်သာသနာ့ကိစ္စကပြီလို့ပဲယောဂီစီရင်ကယောဂီတယောက်ဆိုရင်တရားအောင်ကိုဒါပဲလူကြီးနဲ့တိကနာမလို့ခြင်းနဲ့နောက်ထပ်ဗမဇင်းဝင်ဝင်ဗမည့်နေနေလူတယောက်ဆိုရင်တယောက်ပဲဒီတိကနာမလို့ခြင်းနဲ့နေရတဲ့ပြုဒါနတွေကယောဂီစီရင်ပေးကြတာလူတယောက်ပဲဆယ်ရနေလို့ခြင်းဆယ်ရောက်လို့နာမည်ကနာတပေးတာအဲ့ဒီဆရာကလည်းဒီနေ့တည်းဆရာနောက်တစ်နေ့ကျတော့လည်းသူဆရာလာတော့ဆရာနောက်တစ်နေ့လည်းဆရာကတော့လေးနာမလာအောင်လို့ရှင်ဒီရောက်ဆုံးတော့လေးနာပြည့်ပြည့်အဲ့ဒီကဏ္ဍကတော့မမှန်တဲ့ကဏ္ဍနဲ့ဒါကကြီးကြီးလေးနဲ့တော့ကြိုက်ပါလေသူ့တို့ဒီနေ့ကိုဘလောက်ကုန်လဲဆိုတော့ပြောခွေရကြီးမူကြီးဈေးနဲ့တော့ကြိုက်ဒီရန်သာမဏေသာလို့ဒီနေ့ကဏ္ဍအဲ့ဒီနာမဟုတ်ဘူးတယောက်ဆိုရင်တယောက်ကနောက်ကအဟောင်းနေလာတယ်ပဲအဲ့ဒီကနထဲဝရမဟုတ်ဘူးညာကတချို့ကမ္မဋ္ဌာန်းတွေကသွားကြည့်လို့ရှိရင်တော့ယောဂီကမရှိဘူးသူကယောဂီကဘာမှပြောလိုက်မရှိဘူးဒီမှာဆောက်တော့ဆယ်လိုက်တော့ပို့ပြီးတော့ရှိတော့တဲမကြည့်ရဘူးသွားကြည့်တဲ့အခါမှာဒီမှာပြင်းပြတဲ့အခါကျတော့ရံတန်နဲ့ဒါတဲ့တော့ကနနဲ့များနေတာတွေ့ရတယ်ဘာတွေကြီးပြေးလိုက်လဲမသိပါဘူးအဲ့ဒါတော့ညာကတော့ကောင်းပါလေအလုံးခန္ဓာတွေကသိရပြီးရရှိနေတော့ဒီလိုမျိုးဖြစ်လို့ထားပါတော့လူမျိုးရတယ်ထားပါတော့ဒီမှာအခုနောက်ထပ်ပြောလို့ရှိရင်တော့အခုသံဃာ၅ခုနဲ့အဲဒရင်းတို့ဇာမင်းကစပြီးတော့သံဃာ၆ခုနဲ့ဒရင်းတို့လာတိုင်းအောင်တနည်းအချင်းပြည့်တဲ့ရုပ်ယူပန်းကိုတန်းထရအဲဒီတော့တန်းထရတဲ့အခါအရင်ကအဟောင်းနဲ့မှအမြင့်လုံးက၁၀ရောက်ရှင်၁၀ကဏ္ဍကတွေ့ပြီးဒီမှာရအမြင့်လုံးက90ပြည့်နေ90ကဏ္ဍကတွေ့ပြီးဒီတင်ဒါကပို့ပြီးဒီကလာမြင်နေပြီးဒီမှာဦးတရားတော်တွေ့ရင်လည်းတရားတော်ဆဲဒါတော့ပဲအဲဒီလိုပြေးကြလို့ရအဲဒီကံဖာနာသရိယာတွေအခုရှင်းသွားပြောကြလို့ကလည်းမင်းများကပြောကြလို့မိကလည်းဒီမှာလည်းပြောနေတာနဲ့အကုန်လုံးလည်းအဲ့ဒါအရေးကြီးပါတယ်ဒီမှာတော့အရေးအတွက်အတိအကျကိုသိရင်တော့တောင်းတာဖြစ်ပါတယ်အခုဒီမှာကြာပြီးတော့အဲ့ဒီကြီးရထားတဲ့ရံကောင်းကြည့်ရင်တရားတော်ဆိုတာကိုဟောရမြေကြီးမှာဌာနာကမိကေ900ထဲမှာမြေကြီးမှာမိကေဌာနာက300ရှိတဲ့ကမြေကြီးမှာဌာနာကအဲဒီကမှာဘိက္ခုဝေထေရဂေါလိယာနိတုဟောလီယာနိတော့ဟောလီယာနိဟံကိုအကြောင်းပြုပြီးတော့စင်္သာရိပုတ္တရာကဩဝါဒပေးထားတဲ့ပုတ်ဖြစ်တဲ့အတွက်ကြောင့်ဂောလီယာနိတော့လို့နာမည်တထားစင်္သာရိပုတ္တရာကဂောလီယာနိဟံကိုအကြောင်းပြုပြီးတော့ဒီဩဝါဒကိုပေးပါတယ်ဂောလီယာနိဟံကဘယ်လိုပုဂ္ဂိုလ်တုန်းဆိုလို့ရှိရင်သူကညာကျင်းတဲ့ချွေးရင်းနေတဲ့ပုဂ္ဂိုလ်ပါတော်ကြောင့်မြင်ပါရဲ့တဲ့ဒါလည်းမလို့ပဒသမာစာရသူ့အပြင်အလေးတွေကကျမ်းမနေတယ်မသိဘူးအဲတော်ကြောင့်ရဟန်းအမူယာနဲ့မတူဘူးတဲ့အဲ့ဒါအကြောင်းပြုပြီးတော့သံဃာရိပုတ္တရာသံဃာပရိသတ်အားဒီဩဝါဒကိုပေးပါလေအခုအဲ့ဒီသံဃာရိပုတ္တရာရဲ့ဩဝါဒပါပဲဒီနေ့ဩဝါဒကတော့အမှန်ကောင်းပါလေ
ဒီဥစ္စာသင်္သာရိပုတ္တရာကဒီလိုစပြီးတော့မင်းရှိပါလား။အာရိယကိရဏဟူသောဘိက္ခုနာသံဃာရတိနာဗံဂေဝိရံတိနာသဇမသာယိတုသဂါရဝိနာဘဝိတာဗံသပရိတိနာအာဟုသောငါရှင်တို့အာဟုသောငါရှင်တို့အရှင်ဖျားတို့ဒီတော့မှဒီကလေးကရဟန်းတော်ရင်းငယ်တဲ့ပုဂ္ဂိုလ်လည်းကြီးတဲ့ပုဂ္ဂိုလ်လည်းအာဟုသောခေါ်တာကြီးတဲ့ပုဂ္ဂိုလ်လည်းငယ်တဲ့ပုဂ္ဂိုလ်ဒီအာဟုသောခေါ်တာအာဟုသောလို့ခေါ်တယ်။ဒါကြီးကစံပြီးတဲ့နောက်တာတော့ပြင်ကြီးတဲ့ပုဂ္ဂိုလ်ကငယ်တဲ့ပုဂ္ဂိုလ်အာဟုသောလို့ခေါ်ရမယ်။ငယ်တဲ့ပုဂ္ဂိုလ်ကြီးတဲ့ပုဂ္ဂိုလ်အာဟုသောမခေါ်ရဘူးအာသမာတို့ဗန္ဒီတို့အဲဒီလိုခေါ်ရမယ်ဆိုပြီးတော့မြတ်စွာဘုရားအမိန်ပေးပါ။ဒီမှာတော့ဇင်သာရိပုတ္တရာကအာဟုသောခေါ်တာကတော့ဒီလိုဒီပုဒ်ရည်ပြီးတဲ့ရဟန္တာလည်းအဲ့ဒီပရိသတ်ရှိနေမှလည်းရှိမှာပါရှိနေမှာဟုတ်ပါဘူးလေဒီပါလေအာဟုသောငါရှင်သောအာရဏိကေနာတောကြောင့်နိုင်နေသောဒုက္ခနာယံဒီအာရဏိကေနာဒုက္ခနာတောကြောင့်နိုင်နေသောယံဒီတောကြောင့်ယံဒီတောကြောင့်နိုင်နေသောယံတောကြောင့်နိုင်နေသောတောကြောင့်နေယုံသာလည်းနေပြီးတော့ပြင်းဝပြိကမရှိတဲ့ပုဂ္ဂိုလ်လည်းလည်းရှိနေတာပါပဲ။ဒါကြောင့်ဒီတဲ့ပုဂ္ဂိုလ်ကငါးမျိုးတော့ရှိတာလို့ဆိုတော့အဲဒီကမှပြင်းဝပြိပါပြင်းနေတဲ့ပုဂ္ဂိုလ်လည်းရှိနေပါပဲ။ဒါပေမဲ့လို့ဒါကြောင့်ဒီလိုယဟန်ဆိုတာပြင်းဝပြိပါနဲ့ပြည့်စုံလို့ရအရေးကြီးလို့ပြောပါတာကိုပြောပါတယ်။အာဟုသောငါရှင်တို့အာရိယကိနာတကြောင့်နဲ့လည်းရှိတော်ဘိက္ခုနာယံဒီ။သံဃကတိနာသံဃာတို့ရှင်းကပ်ပြီးဖြစ်ပြီ။သံဃေရိယရာတိနာသံဃာရဲ့၌ပါဝင်၍နေလတော်သဒ္ဓမသာရိတုကရင်တံဃာရော၌ပါသာရဝိနယူတိခြင်းရှိသည်သတ္တိကေနတဝခြင်းရှိသည်ဘုရားဗံရှိရာဤဖြစ်ပင်ဖြစ်ထားဤရှိရာမည်အဲတောကြောင့်နေလာယူဟာတောကြောင့်ငါစွာသံဃာရဲ့ရောက်လာလို့ရှိရင်သံဃာသာချင်းကတော့သံဃာရဲ့ရောက်လာလို့ရှိရင်ဘယ်တော့မှမရဘူးယူသေးပြုရမယ်အလင်းနဲ့ပြုရမယ်ယူသေးချင်းတော့ဝချင်းပြုရမယ်အဲ့ဒါကိုဒီဟာဆောင်ဖို့ကတော့နေရှင်မြတ်သံဃာကတော့ဝယူရရလို့အတူလေးဆောင်ဖို့ကြည့်ထားပါတော့ဆိုရင်နားလည်ပါဘူးအဲ့ဒါလေးဆိုကြရမယ်တောမင်းရှင်ကသံဃာကတုတ်ဝယူပြီလားတောမင်းရှင်ကသံဃာကတုတ်ဝယူပြီလားဆိုသမ
အဲဒီတော့ရောက်နေတဲ့ရန်ဟာကိုယ့်လိုအတိုင်းတပါးလေးကိုသင်လို့နေဘာကြည့်ရှိမလဲတပါးကြောင့်လို့ဆိုတော့ရောရံအာယတမသာဇဉ်မာသာရိတုအာသာရောဟောဒီအတိတောရောရံအာယတမအရှင်တော်သောဤရှင်သည်သာဇဉ်မာသာရိတုတရင်တော်များ၌အာသာရောယူသည်ရှင်ကင်းမဲ့သည်အတိတောသူဝရှင်ကင်းမဲ့သည်ဟောဒီဖြစ်၏တရင်တော်တို့ကယူရယာမကျွမ်းနော်မှာတော့မသိဘူးပြဲ့ဒါတော့ညံပြင်းနေတဲ့ပုဂ္ဂိုလ်တော့ကြောက်နေတော့ဘာကြိုးရှိမလဲတဲ့အဲဒီတော့ကြည့်တင်ခံရလိမ့်မယ်တဲ့ဒါကြောင့်မို့တော့ကြောက်နေတဲ့ညာများသတင်းသုံးပါများယူသရိုက်တဲ့ပုဂ္ဂိုလ်ယူသေးပါတဲ့တော့ကြောက်နေတဲ့ညာဆိုတော့ကမ္မထမ်းကြောက်နေတဲ့ညာအနေနဲ့လည်းဆိုင်းလာပါလေကမ္မထမ်းဘုန်းကြီးတွေနဲ့ဆိုင်းနေအခုကမ္မထမ်းကြောက်နေတာတော့တော့မှာနေလို့မသိနေရောလို့တော်ရမှာနေလို့ရှိရင်ညိုများခြင်းတော့မများလို့အခုတော့တော်တော့မဟုတ်ဘူးညိုထဲမှာရောက်အဲညိုအနီးပါရင်လည်းဖြစ်တာလည်းညိုနဲ့တစ်ဆယ်ထဲရင်လည်းဖြစ်တာတဲ့ရွာအနီးပါရွာနဲ့တစ်ဆယ်ထဲရင်လည်းဖြစ်တာတဲ့တကယ်တော့ရတဲ့အကြောင်းကလည်းခုနိခါကလာရှားရှားပါပြီနဲ့တကယ်တော့ရတဲ့အကြောင်းသွားပြီးတော့ကံကံချင်းဖွင့်မယ်ဆိုလို့ရှိရင်တရားထုံနိုင်တဲ့ပုဂ္ဂိုလ်ကတော့အမှန်တရားပါလိမ့်မယ်တော်ထဲမှာနာတော်ပြုတော်မှာခုနေတဲသွားဝင်ရတာမဟုတ်ဘူးအဲလူအစင်တမ်းမြင့်နေလေးဘဝရဝင်လေးလေးလေးအဲဒီတော့ပြက်မျိုးသားတွေကမျိုးသမီးတွေသာပြီးမသွားဝင်လေးတော်တယ်ဆိုလို့ရှိရင်မမျိုးဘူးဘေးရန်တွေကအနာပေါ့ဒါကြောင့်မို့ဘုရားလာမှာကမ္မထမ်းကြောင့်ကြီးရလည်းပဲတော်တယ်တော့မဟုတ်ဘူးအဲမျိုးအနီပါကယူရင်လည်းဖြစ်တယ်မျိုးသားရင်လည်းဖြစ်တယ်ရွာအနီပါကယူရင်လည်းဖြစ်တယ်ရွာတဲ့ဘာနဲ့ဒုက္ခထောင်းရင်လည်းဖြစ်နေတာ။ဒါရီဟာအခုနိခာကာလမှာတောကြောင့်သဘောရှိနေတာပါပဲ။ဘုရားထုံးနေတဲ့အကြောင်းကြီးကတောကြောင့်သဘောရှိ။အဲတောကြောင့်သဘောရှိနေတော့အဲဒီဘုရားအားထုတ်နေတဲ့ကမ္မထမ်းကြောင့်နေတဲ့ယောဂီပုဂ္ဂိုလ်တွေရဟန်းတော်တွေဆိုင်ပါတယ်ဒီဩဝါဒနဲ့ဆိုင်တယ်ကွာ။ရဟန်းတော်တွေကမ္မထမ်းကြောင့်နေတဲ့ပုဂ္ဂိုလ်တွေတဲ့ယောဂီရဟန်းတော်တွေသံဃာတော်များနဲ့ပြည့်စုံတဲ့ခါကယူသိချင်းတော့ချင်းကြည့်ရမယ်။နောင်နာအဆုံးမကြတယ်လေပါပါသေးတယ်။တောင်းဤယဟန်ကမ္မထံဘုန်းကြီးသာဒီလိုယူရရမှာလား။မြူတဲ့နေတဲ့ပုဂ္ဂိုလ်တော့ယူနေယဟန်နေစာပင်သားတွေတော့သံဃာတွေတရင်သုံးပါးတွေမြူတွေတော့နေကောင်းကြလားဆိုတော့အဓိပ္ပာယ်နောက်ဆုံးကြတော့မိကွန်းကြည့်ပါလား။အတူတူပါပဲ။ဒီနာရီပုဒ်ကြီးအပြည့်ပေးတော်နေရဟန်းလည်းပဲသံဃာရှင်သုံးပါးကြီးယူရရမစခြင်းကျင့်ဝတ်တရားကျင့်ရမှာလေညို့ထဲမှာနေတဲ့ဇွာမှာနေတဲ့ညာနေတဲ့ဒီတိုင်းကျင့်ရမှာပဲတဲ့ဘေဘီဝတော်ဆိုရေးတော့ဘေဘီဝဘယ်မှာဆိုပဲကြည့်ရနေဘေဘီဝရှင်းဥစွာကြီးရဲ့တော်နေရဟန်းမပြောခင်ကတည်းကသူ့ကြီးနေတယ်ဘာဖြစ်လို့တော့ဆိုသောနေရံကတော့အများသံဃာတွေနဲ့တခါပြာမှတွေ့ဆုံပါဘူး။မြို့နေရံမြို့ထဲနေတဲ့ရဟန်းတွေကသံဃာတွေနဲ့ခဏခဏတွေ့ရဲ။ဒိဋ္ဌာကြီးငယ်ရှိတွေ့၊ခွန်သာကွန်သာရှိတွေ့၊အတူတန်းရှိတွေ့ခဏခဏသံဃာတွေနဲ့တွေ့နေ။အဲဒီတော့ဟုတ်တယ်၊ဇာတိဇနီးရံကပို့ပြီးတော့ရေးကြည့်။ဇာတိနိုင်တွေပါလေဆိုလို့ရှိရင်လည်းဇာတိနိုင်တွေသံဃာတွေအများကြီးနဲ့နေနေရတာပဲ။ပို့ပြီးရေးကြည့်တာဘောရင်သုံးပါးရှင်ချင်းမျိုးမသိနေလို့ရှိရင်ပြင်ရင်လားအပြည့်တွေဖြစ်နေတာပဲ။ဒါကြောင့်မို့အခုဒီထဲမှာလာတဲ့ရဟန်းကောင်းခြင်းပြတရားတော်ဆိုတာကကောင်းတာထားတော့တောင်းနေရဟန်းလို့တတ်ထားပါပဲဒါပေမဲ့လို့တောင်းနေရဟန်းရာနေရဟန်းအကုန်လုံးကြည့်ရမယ်ကျင့်ဖို့ဒီပဲဆိုတာနောက်ဆုံးပဂ္ဂရိယကမှကျင့်ထားပါတယ်အဲဒါတောင်းနေခြင်းများတန်ဃာကတုဝယူရရားအမထံဘုန်းကြီးစစ်တဲ့ပုဂ္ဂိုလ်တွေဟာလည်းတန်ဃာရင်းနဲ့ကြည့်တဲ့အခါဆက်ဆံတဲ့ခါကာလလူတွေတွေဆက်ဆံမှာဒါကတော့ရှင်းပါရဲ့ဒီလိုပါရဲ့ယောက်ျားအာရိဏိကိနာရူပဘိက္ခုနာသံဃာရတနာတံဃေဝိရန္တိနာအာသနာကုသလင်နာဘုဒ္ဓဗံအာဟုသောငါရှင်တို့အာရိဏိကိနာဘိက္ခုနာတောကြောင့်နေရန်ဒီသံဃာရတနာသံဃာတို့ရှင်းကြပြီသံဃေဝိရံဒိနာသံဃာ၌ပါဝင်၍နေလတော်အာသနကုသလီနာ
နေရာ၌ကျန်ခြင်းလိမ္မာရိဘဝိတာဘံရှိရ၏ဖြစ်သိဤဖြစ်ထဤရှိရမည်အဲနေရာကျန်ခြင်းလိမ္မာရမယ်ကိုယ့်အကိုတော်တဲ့တပါးနဲ့နေတဲ့ခါကျတော့နေရာရွေးစရာမလိုပါဘူးဘုသူ့မှာလည်းငဲ့စရာမလိုဘူးမင်္ဂလာရင်းနဲ့ဆုံပြီးတဲ့ခါမင်္ဂလာထံရောက်တဲ့ခါအကြောင်းအရသာဘုန်းကြီးတို့ဘာလို့လည်းပဲရှိမှာပေါ့လေဣဇာကြီးငယ်တွေလည်းရောက်ရှင်ရောက်လာမှာပေါ့ကံကြီးကံငယ်ပြုစရာအကြောင်းတွေရှိရင်ရှိမှာပေါ့အဲဒါမှသံဃာတွေနဲ့ပြုစုံတဲ့အခါကာလကြတော့အာသနာကုသလင်နနေရာကျွမ်းကျင်နေမှာရမယ်နေရာကျွမ်းကျင်နေမှာသာသာလုံးလို့ရှိရင်ဣတိဤသောနေရာ၌နေခြင်းဖြင့်ဒေရဇာဘိကူမထေရီရန်တော်ကိုလည်းနာပါရိသတိမတိပါစေလတံအဲဒီနေရာလောက်နေလို့ရှိရင်ကိုယ့်ရဲ့ကြီးတဲ့ပုဂ္ဂိုလ်တွေလည်းပဲမတိပါမတိုက်ခိုက်ဖဲနဲ့ရှင်ရှင်လင်းလင်းဖြစ်လိမ့်မယ်။နဝေစသိကူသတင်းငယ်ရန်တို့ကလည်းအဲသတင်းငယ်ရန်တို့ကလည်းပဲနေရာချင်းအာတမင်းနေရာချင်းကာမိချင်းမဖြစ်သေးဘူးတဲ့ကာမိချင်းရှင်နေမယ်။နာပတိပါဟိတတိအဲဒါမျိုးချင်းမဖြစ်သေးဘူးတဲ့အဲ့တော့ကိုယ်ဝါနဲ့ပေါ့လေကိုယ်ဝါနဲ့တိုင်းပြီးတော့ကိုယ်ဝါကဇေဝါရှိနေလို့ရှိရင်ဒီသံဃာပရိသတ်မှာဇေဝါတွေကြီးတဲ့ပုဂ္ဂိုလ်ကဘယ်နှမလောက်ရှိနိုင်မလဲဆိုတာဒါသိရမှာပေါ့လေမကြမ်းကြာကြည့်နေတဲ့ပုဂ္ဂိုလ်တွေဆိုတော့သိမှာပါပဲအဲပြီးတော့ကိုယ်နဲ့ငယ်တဲ့ပုဂ္ဂိုလ်တွေကလည်းပဲဘယ်နှမလောက်ရှိနိုင်မလဲဆိုတော့သိရပြီးတော့မထေကြီးရဲ့နေရာလည်းတက်ပြီးတော့မနေနဲ့ကိုယ်တော်လေးနေရာလဲဝင်ပြီးတော့မနေနဲ့မထေကြီးတွေနေရာတက်နေလို့ရှိရင်လည်းမထေကြီးတွေကိုတိုးဖွဲ့ပြီးတော့နေတာဖြစ်နေမယ်တဲ့မထေကြီးတွေမှာနည်းနည်းနေရာကျက်သွားမယ်ရဟန်းငယ်လေးတွေနေရာဝင်ပြီးတော့နေလို့ရှိရင်ရဟန်းငယ်လေးတွေမှာနေရာမရဘူးမထေကြီးရှောင်းနေရတာနေရာနေရာမရှိဘူးအဲနေရာမရတဲ့အတွက်နေရာတားနေရရောက်တယ်အဲဒီလိုမဖြစ်စီရဘူးတဲ့အဲဒီလိုမဖြစ်စီပဲနဲ့ငင်းနဲ့ထိုက်တာနဲ့နေရာမှာနေရာမယ်ဤငယ်တို့အာမတိပါမြစ်တာကင်းစီရမထေကြီးတွေကလည်းမတိပါမတဲ့ကိစ္စရှင်နဲ့ငယ်ရွယ်တဲ့ရဟန်းတွေအားလည်းနေရာချင်းတားမြစ်ချင်းမဖြစ်ပါခင်နဲ့အဲ့ဒီနှမျိုးလုံးကင်းပြီးတော့နေရာများတားကျင်လိမ္မာရမယ်ဒါနာလေးဆိုရမယ်ဤငယ်တို့အာမတိပါမြစ်တာကင်းစီရဒီနေ့တော့အတိပါမိသားချင်းစီရာမိသားချင်းစီရာဒီကံတက်ခဲ့စီပဲနဲ့နေရမယ်ငယ်ရယ်ရယ်ရန်ဒီလည်းပဲနေရခြင်းတောင်းမခြင်းမရှိရအောင်သူနေရရအောင်လို့ပေါ့ကိုယ်နဲ့တင်တော်တဲ့နေရာနေရမယ်အဲ့ဒါလေအရေးကြီးသူပုဂ္ဂိုလ်ကြီးကဝါငယ်ငယ်ကလေးကြီးသေးသူဝါမြာသေးဘူးမထေကြီးမြာခေါင်းလေးတက်ပြီးတော့နေတာရှိတယ်ဒါနေရာမကြဘူးသူကမထေကြီးဖြစ်နေမှလို့ကြီးတဲ့ပုဂ္ဂိုလ်တည်းမနေဘူးဥစဉ်လေးတွေနေရာသွားနေတော့ဥစဉ်လေးတွေနေရာကျတယ်အဲ့ဒါမျိုးမဖြစ်စီရဘူးတဲ့ဒါပါပဲဒါကတော့နားလည်ရမယ့်ဥစ္စာပဲအဲ့ဒီလိုနားမလည်လို့ရှိရင်အဲ့ဒီတော့နေရာကိုကြီးတင်တဲ့ပုဂ္ဂိုလ်တွေရှိနေမယ်ဘယ်နဲ့လဲဒီကိုယ်တော်တော်တဲ့တပါးလုံးနေရင်ဘာအကျိုးရှိမလဲကိုယ်နေရင်းတဲ့နေရာလေးတောင်မှမသိသေးတဲ့ပုဂ္ဂိုလ်ပဲဆိုပြီးကြီးတင်နေမယ်နောက်ပြီးတော့အဘိဓမ္မာစာရိကဝတ်ဆိုတာကိုလည်းနားလည်ရမယ်အဘိဓမ္မာစာရိအဘိဓမ္မာစာရိကသမောတိဇာနိတဘောအဘိဓမ္မာစာရိကသမောတိအဘိဓမ္မာစာရိကကျင့်ဝတ်ကိုလည်းဇာနိတဘောသိရမည်အဘိဓမ္မာစာရိကကျင့်ဝတ်ဆိုတာပါတိမောဒီလမှာကျင့်ကြံတဲ့ကျင့်ဝတ်တွေကိုဗိဓမ္မာစာရိကကျင့်ဝတ်လို့ခေါ်တယ်ပါတိမောက်ဝိမာတိကရံလာတဲ့ဟာတွေကတော့ပါတိမောက်ဒီလအဲဒီကအဲဒီမှာတပါးဖြစ်တဲ့
ကုလဝါခန္ဓကတော့မဟာဝါခန္ဓကတော့ဟောတာဘောအဝါဒိကတံဝေတရားတွေသိရနေလို့ရှိရင်အာရဏိဌာန်ကအပြည့်တင်တယ်ကဲအဝါဒိကအာရဏိဌာန်ကလည်းဝါအာရဏိဖြစ်နေဒီနေ့ဒီသွားတဲ့ခါကာလကျတော့အာရဏိကရှင်းဖို့တည်းအနာချုပ်ချင်းပြည့်ချင်းပါဗျာဒီရှိတာကိုဒါကလည်းမကြည့်ချင်းလို့ရှင်နေအဝါဒိကရဟန္တာသူကအပြည့်တင်တယ်တော့ကြောင့်လည်းပြီးတော့နော်ဒီကျုပ်ကလေးမှမကျင်းဘူးအပြည့်တင်ကြပြည့်တယ်အဲဒါကြောင့်ခန္ဓာကကျင်းဖို့လည်းမကျုံမရင်ကျင်းရမယ်ဒီကတော့ကြောင့်ဒီကရဟန္တာဆုံးမနေတဲ့ခါကာလမှာလည်းအဲစောစောကြီးဆုံးမမွန်ရဘူးလေဘုရားပြန်တဲ့ခါလဲနောက်မကြပြရဘူးလေ။ဒါရှင်းတော့အရေးကြီးတော့ပေါ့။ခုနေခါကလာတော့သိပြီးရေးကြီးပုံမရပါဘူး။တော့ရောက်နေတယ်ပြန်ဘယ်သူမှသွားပြီးတော့ပြစ်တင်တယ်မထင်ဘူးခုနေတော့ပြန်။ဘာလို့လဲတော့သုံးကံကလည်းအမျိုးမျိုးဝင်ရတာကိုကတော့တချို့ကလည်းပဲသုံးကံအစိုးကြီးသွားရတယ်။အဲဒီတော့ကသူသိသောတာပဲ။ဦးမျိုးတွေမှာသုံးကံကိုသိနေရတယ်။ဟိုက၄နာရီတော့ဆိုလို့ရှိရင်ဒီနိုင်တဲ့တော်စောကြီးကလည်းမသိပါဘူးသူကသွန်လောင်းရတာ။အဲဒါလေးခြေတော်ကဆိုရင်တရင်သားတွေနဲ့လည်းပြင်ထလာသေး။သုံးကနေသွားကြ။ဝါရင်းဆိုလို့ရှိရင်တော့လေးနိုင်ကြတော့အာယုံကကျက်မဲ့လက္ခဏာကိုပြီးပါဘူး။အာယုံကဘယ်ချိန်တက်တော့ဆိုလို့ရှိရင်ဝေရကျန်းကတော့နေမဲ့ဆက်ဆံလေးနာရီကအာရုံတက်တယ်လို့ဆိုထားတယ်။အဲ့ဒါကတော့သိသောတာပါ။ညင်ထွက်ရင်လေးနာရီဆိုတာအမောင်ကြီးကြီးတာ။အမောင်ကြီးကြီးတယ်။ညဘုံမဲဝေးပါလေ။ညောင်လည်းမလာသေးပါဘူး။ဘယ်လိုညာစနေပြီးဝေရကျန်းကနေရေးရတယ်မသိပါဘူး။အာရုံတက်မဲ့လက္ခဏာမရှိဘူး။တနာရီကိုကြီးကတနာရီကိုသူစက်နာရီနဲ့ဆိုလို့ရှိရင်တော့24မိနစ်ရှိပါလား။24မိနစ်၄လီဆိုတော့24လီရ84လီရ36 96မိနစ်ရှိတနာရီရောတာညီမတော်ကတနာရီရောတာကအောင်တက်တယ်လို့ဝေဒာကျမ်းနေတာဆိုရဲတဲ့အဲ့ဒါတော့ဘာဝနာတော်အနေနဲ့တော့မလိုက်သင့်ပါဘူးအာယုံမတက်နိုင်ပါဘူးအဲ့ဒါဆိုဆိုကြီးမတက်နိုင်ဘူးအာယုံဆိုတာဝိညာဉ်လည်းငါရဒီကမှာအများကြီးသိသေးတာပါပဲအယုံဆိုတာပါလေဆိုတော့အယုံဆိုတာအကောင်ကပါလို့လို့ခါရစစ်သေးတယ်အယုံဆိုတာနေအယောင်ပဲအရုဏောတရားတော်ပုဂ္ဂိုလ်ဖြစ်တာပြီးပြည်ရုဏောအရုဏောတရားတော်ပုဂ္ဂိုလ်ဖြစ်တာပြီးပြည်ရုဏောဥဒိယတော်တက်တော်လူရတော်ထံလူရတော်တရားတော်ပုဂ္ဂိုလ်လူရတော်တရားတော်ပုဂ္ဂိုလ်ထိတာရာမည်ဒီရုံတော်ဥဒိယတော်တက်တော်လူရတာမည်ပုဂ္ဂိုလ်ထိတာရံပြီးရှင်းစွာတက်လာတော့အယောင်ကြီးအရုဏောအာယုံကြီးဒီလိုလည်းနဲ့ပြေးကြတယ်တနည်းအားဖြင့်တော့လူရတာမည်ဥဒိယတော်တက်ပြီးမှထဲပေါ်ပြီးမှပုဂ္ဂိုလ်ထိတာရာဒီရှင်းစွာတက်လာတော့အယောင်ကြီးအရုဏောအာယုံကြီးအဲနေမထွက်ခင်နေအယောင်လေးပေါ်လာတယ်နေအယောင်လေးပေါ်လာအဲ့ဒါအရုဏလို့ခေါ်တယ်အရုဏဆိုတဲ့အယောင်ကဘယ်လိုအယောင်လဲဆိုအသီးရာမှာပဲပါပါတယ်အရုဏောပင်စီရာတော်ကပင်စီရာတော်အမည်နဲ့မျိုးရောဒုက္ခမျိုးရောအယောင်အရုဏောအာယုံံဒီသင်္ချိအမည်ဘာတော့အမည်မျိုးတာမဟုတ်နည်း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 လေးမျိုးရောပြည့်ပြည့်နေတဲ့အကြောင်းပါအရုဏောအာယုံကြီးရဲ့အာယုံတက်တယ်ဆိုတော့အဲ့ဒါခေါ်တယ်အဲနေတစ်ခါကနေအယောင်လေးမျိုးရောလေးတန်းဒီထမဲ့ရတ္တိကနေညီအောင်လေးတန်းလာလို့ချင်းအဲဒါအာယုံတက်တာအဲဒီဥညာတဲ့နာရတိကမှာပါတယ်အာယုံသွားသုံးနေတဲ့အကြောင်းကြီးက
နှိမ့်နဲ့ပြောကြတာနဲ့ဒီဘက်ကျောင်းထဲမှာလည်းရှိတာတော့ဟုတ်မတင်ပါဘူးမဲမဲရောင်ကတစ်မျိုးရဲ့ပြီးရောင်ကတစ်မျိုးရဲ့အဲဤအနည်းအဲဇင်းကမီတဲ့ရောင်ကတစ်မျိုးရဲ့အဲဒါကြီးသုံးမျိုးတော့မဲမဲရောင်ကအာရုံမကြီးတဲ့ပြီးရောင်ကအာရုံမကြီးရဲ့ဇင်းကမီတဲ့ရောင်ကလည်းအာရုံမှဖြစ်တယ်လို့ဆိုပြီးအဲဒီမှာသုံးရတာပါလေအဲဒီရောင်ကခဏပြောတဲ့96မိနစ်တနာရီနဲ့36မိနစ်ညီမထွက်ခင်လာတော့ဒီကြောင့်မျိုးရှိမပေါ်နိုင်ပါဘူးဒီကြောင့်လည်းမရှိပါဘူးဆိုတော့အဲဒါမိသားရဲ့အရာတွေကမိသားရဲ့နေရာဌာနကနေပြီးပြင်ဒီအာယုံမြင်ရပါရဲ့ညီမထွက်ခင်ဘယ်လောက်စောစောမြင်ရဒီအာယုံလေးလာတယ်ဆိုတာဒါလေးသိတာပြင်ပါရဲ့ဒီအစီအစဉ်ကတော့ကျန်တော့စဉ်းစားလေးအာရုံစဉ်းစားလေးအာရုံကုတေသနာအဖွဲ့ဖွဲ့ပြီးတော့များတို့ကကောင်းမလားလို့ဒီအာရုံတွေတော်တော်မသိကြတာပဲတဲ့အာရုံကတော့ရေးကြည့်တယ်ဘရိယမန္တေကဒါရေးကြည့်တာပေါ့ဘရိယမန္တေဖောက်ကြည့်တဲ့ခါကလည်းအာရုံတက်ခြင်းကဘရိယမန္တဖောက်ကြည့်ပြီးတော့အာရုံတက်ပြီးတဲ့ခါအာရုံတက်ပြီးဆိုတော့ခြားရတာပဲအခုနကပြောတဲ့အတိုင်းအာရုံတက်ပြီးရင်အာရုံတက်ပြီးဆိုရင်ပြီးတော့ခြားရတယ်ဆိုရင်ဘာမှရက်ကြီးတဲ့ရမှာမဟုတ်အဲ့ဒါဘုရားမန္တေအောင်မမဟုတ်ဘာကျင်းလို့လဲအောင်မမဟုတ်သူကအရေးကြီးပါလေအဝိကာလဝေဒနာသိခါဘုန်းနဲ့စပြီးတော့လည်းပဲသူကအရေးကြီးပါပဲအာရုံတက်တဲ့နဲ့အာရုံတက်တဲ့ဆိုပြီးတော့စတော့နေလို့ရှိရင်သူကအဝိကာလဝေဒနာဖြစ်နေမှာလူတွေဥရောသောက်တနည်းတည်းသောက်နေဥသာအဲ့ဒါမင်းရဲ့အစိုးကြီးအာရုံတက်တဲ့ဆိုပြီးစားလို့ရှိရင်ပြင်ဒါဒီသိခါဘုန်းပြည့်နေမှာပဲရားနေလည်းပဲဒီလိုပဲမင်းရဲ့အစိုးကြီးအာရုံတက်တဲ့ဆိုပြီးစားတော့နေဒါမျိုးဖြစ်ကြရင်အများကြီးရှိပါလေအဲ့ဒါအောင်တဲ့ဆိုတာဘယ်လောက်တော့လဲဆိုသူအများကြီးမှပြတာကလည်းမြင်မထွက်ခင်တနာကြီးတော့အပြီးမှပြထားကြတယ်။အဲဒါလည်းဒီကကြမ်းမှလိုက်ချတာဘယ်မှကြမ်းမတွေ့ဘူး။မှန်ပြီးတော့ဘုံပြထားတာလည်းဒီကရဲ့သူကဇရာတွေနဲ့အဆူတွေနဲ့တော့ရှိတယ်ကွာ။အဲဒါကြမ်းလားလို့ကြည့်ကြည့်ကြဆရာတို့မြင်ရတယ်။ဒီမျိုးပုဂ္ဂိုလ်တွေတရားစံသမင်းများလား။အဲဒီပုဂ္ဂိုလ်တွေပြတဲ့ရှင်းမလားဘူး။ကောင်းတော့အာယုံသုတေသနာလုပ်ပြီးတော့စုံစမ်းကြရတော့ကောင်းတာပဲ။ဟုတ်ပါ။ဒီမထွက်ခင်ဘလောက်ကနေဒီအာယုံလာတယ်ဆိုတာ။ဒီရောင်လေးပါပဲ။ဒီရောင်လေးဒီဌာနမှာရှိသွားတဲ့အခါမန္တိကြီးပဲဒီသွားတဲ့အခါအဲမနဲ့ဘဝပြန်လာတဲ့အခါဒီကြီးဒီရောက်သွားတဲ့အခါဒီမနဲ့စောစောမှာအောင်တက်တဲ့အချိန်မှာဒီသားဘဝနေပြီးတော့မြင်တတ်ပါတယ်။သားဘဝတော့သွားရဟိုအဖြစ်တဲ့မှာအဲဒီကတောင်းနေပါတယ်နဲ့မနည်းတဲ့နေရာသိပ္ပံနေပါတယ်နဲ့မနည်းတဲ့နေရာတွေဆိုတော့သူကမြင်ရတာရောင်လေးတော့ထင်ရှားအဲဒါအရေးကြီးပါတယ်ဒီလိုဒီမှာပြခါရတော့နေမထွက်ခင်မနည်း40နဲ့50အကြာတော့အယုံမူလာတယ်လို့ဒီလိုတော့သတ်မှတ်ထားတာပဲအနည်း60တနာကြီးဆိုတော့နည်းနည်းတော့များတယ်လို့ကကြီးကဆရာကြီးလှုပ်ထားတာမဟုတ်သူကလည်းမဟုတ်ဘူးလို့ပြောတော့ပြေကျန်းကလည်းတောက်တာတော့ဆရာလည်းမတွေ့ဘူးအဲမနစ်40နဲ့50ကြားဒါလို့ဆိုရင်အောင်တက်လို့ဆရာကြီးတယ်လို့ဒါလည်းခံမှန်းနေပါပဲဒီကိုမျက်မှောက်အတွေ့နဲ့နေပြီးတော့အဲဒီလိုအပြီးမှပြုထားပါတယ်ကိုကြီးကတနာကြီးအောင်တက်တဲ့ဆက်ဇာတိနဲ့လည်းသိပြီးတော့မလို့ရအောင်လို့ပါပဲမင်းကြီးကဆရာတော်ကအာရုံဆုံးဖြတ်ရေးတာသူကတော့ဘူးကလည်းငါကဒီကရေးတာလည်းမင်းကြီးကပဲတဲ့သူလည်းမင်းကြီးကပဲအဲဒီကြောင့်နေပြပြီးတော့အဲဒီအာရုံဆုံးဖြတ်ရေးတာစာပလီတုတ်ရှိတော့ငယ်ကနည်းနည်းသုံးမိကဆိုနေထွက်ပါဠိလိုလည်းရေးအနယ်လေးပြန်လာအဲ့ဒါသူကတော့ဘုရားလည်းငရတိဒီကကနေမထွက်ခင်တနာကြီးနှစ်နာရီမှာအောင်တက်တယ်လို့ရေးထားတာကိုအဲ့ဒီဘုရားလည်းငရတိကရေးပုံလည်းပဲသိပြီးတော့မကောင်းဘူးဘာလို့လဲဆိုတော့တနာကြီးနဲ့နှစ်နာရီကစဉ်းစားရမလို့မဟုတ်ပဲတော့ပွားနေတာပဲအဲ့တနာကြီးနှစ်နာရီဆိုတာခုကလာဆက်နေပြီမဟုတ်ဘူးသူကဘာလို့ဆိုလို့ကျင်ကြီးကဒီနာယီ30ညနာယီ30အဲ့ဒီနာယီပမာဏာယီတို့ခေါ်အောင်ပါတယ်ပမာဏာယီလည်းအစ်စ်တော့မဟုတ်ပါဘူးအိန္ဒိယကလာတဲ့နာယီပါပဲအဲ့ဒါနေ့
နေ့ညာ30ညာ30နဲ့ညာ60ကိုဒီနေ့ကိုအဲ့ဒါကအခုစက်မှရနေဆို24မိနစ်ပဲရှိတယ်အဲတနာ့ဆို24မိနစ်ညာ့ဆို48မိနစ်ဆိုတော့ဝိညာဉ်လင်္ကာရတရားဆိုတာတနာ့ကြီးဘောတော်ကောင်းနာ့ကြီးဘောတော်ကောင်းနဲ့တနာ့ကြီးမှဖြစ်စေနာ့ကြီးမှဖြစ်စေအာမတက်တယ်လို့သူကယူတာသူကလည်းမသေးပါဘူးတနာ့ကြီးနဲ့တနာ့ကြီးရေးလိုက်ပါတော့သူကနာ့ကြီးနဲ့တနာ့ကြီးရေးလိုက်ပါတော့နာ့ကြီးနဲ့တနာ့ကြီးရေးထားတာကမသေးပါဘူးချင်းအရာမကြီးနောက်ကမင်းကြီးကဆရာတော်တော်ကြီးပြောတာတော့သူကတနာကြီးကိုတည်ပြုထားတယ်24မိနစ်တဲ့24မိနစ်ဆိုတော့အာယုံကတော့ကောင်းတက်ပြီသူကတော့မတက်တာတော့မဟုတ်ဘူးအဲတက်တာနောက်ကြောင်ကြားတယ်မဟုတ်ဆိုတော့တနာကြီးက24မိနစ်အဲ့ဒီမှာအာယုံတက်တယ်ဒီမတွက်တယ်24မိနစ်ဒါကတော့ဒီဖက်တော့မှာပါဒီဖက်ကဒီအကြောင်းလေးကိုအမှန်ကိုတောက်နေပါအဲ့ဒီအချိန်ကိုသူကယူထားတယ်အဲ့တော့အခုကြားလာတဲ့ဆရာတော်အရှင်မြတ်တို့အာယုန်တက်ကိုမိမိညာဌာနကပြည့်စုံကြရလို့ရှိရင်လေ့လာပြီးတော့အခုအရတိလည်းသုံးပါတယ်အောက်ဘက်ကလည်းပါတယ်အလယ်ဘက်ကလည်းပါတယ်အထက်ဘက်ကလည်းပါတယ်ရှင်ဘုရားတို့စောင့်ဆောင်နိုင်လို့ရှိရင်ရှင်အဲဘယ်လမှာမြင်ကိုရှင်ဘယ်မှာဒီလောက်ကိုခုနကပြောတဲ့ရင်းနဲ့နေတဲ့အကြောင်းမျိုးကိုမြင်ရတယ်ဆိုတာလို့သတ်မှတ်ထားသတ်မှတ်ထားပြီးတော့ဒီလိုတော့ဒီပြင်းနေတာကျေးဇူးတင်ပါပါပဲငါကောင်းပါတယ်သူကအားလုံးနောက်ခါကျရင်ဘုန်းကြီးကလေးတစ်ခုလောက်အောင်အဲဒီတော့မှတ်သားထားလို့ရှိရင်ငါကောင်းပါတယ်အခုအများအရင်ပြနေတာကတော့သိကျော်ပါတယ်သူဒီလိုမျိုးလည်းဆုံးလောင်းနေနေရမင်းအစိုးကြီးဆုံးလောင်းနေအားလုံးမကြောက်ပါဘူးဒီကတော့အားလုံးမကြောက်ဘူးဝါရုံးလို့ရှိနေတဲ့အဲ့ဒီသမဘာဝကိုတော်ရီကဝါရောက်ဟုတ်နေတာပြောလို့မကောင်းဘူးပါပဲသူကအဲဝါရီကကျိုးရတယ်ရှိနေတယ်သူကဟိုတည်းပွဲတွေကဒီကျက်ပြက်တာတယ်ပွဲတွေကဒီကျက်ပြက်တာဒီရဟန်းကြီးကလည်းပဲနေပါဘလောက်ဆိုလားမသိပါဘူး50 60လားမသိပါဘူးရှိပြီးတော့ဝါလည်းတဝါမမရသေးဘူးတဲ့သူပြောတယ်ဘာဖြစ်လို့ဝါမရတော့ဆိုစတိုင်းတောင်မှနေလို့စတိုင်းတောင်ကျွန်းဆုံးမှာပြောတာသူကအဲ့ဒါကြောင့်ပွဲတွေကဒီကျက်ပြက်အဲ့ဒါကြိုးလို့ပြည့်တယ်။အဲ့ဒါအခုဒီမှာတော့ဘုရားပြောတဲ့အတိုင်းဉာဏ်ဖတ်မှုမနည်း40နဲ့50အတွင်းတော့အောင်တက်တယ်လို့ပြင်သင်္ခေတ်လောက်တယ်လို့ဒီမှာတော့ပြီးမှပြီးသွားပါလား။အဲ့ဒါအခုဒီခါကာလမှာဆိုရင်တော့ဘောဓိဆန္ဒသားရဲ့ဒီမှာပြည့်တယ်မှာမဟုတ်ဘူး။နောက်ကြတယ်ကြလည်းပြည်တင်ကြတယ်မရှိဘူးရှင်းနေတာကဘောဝကလို့ရှိရင်ဖွင့်ခံနိုင်မရဘူးနင်းနင်းမြင်မှာပဲရတယ်ဒါပေမဲ့လည်းရှင်းရင်တော့ဖွင့်ခံနိုင်အချိန်ကဘောဝသွားရင်အကျေရခံရမယ်နောက်မှပြန်လို့ရှိရင်လည်းဟိုအင်းကြီးကစကားလို့ပြောနေရမလားဆိုပြီးတော့ဒီလိုပြည့်တယ်မှာကိုဒါကြောင့်ဖွင့်ခံဝင်လည်းမစဲသေးပြန်လို့မနိုင်တာလို့ဖွင့်ခံဝင်တာလည်းသိစိုးစိုးကြီးမသွားနဲ့ပြန်တဲ့အခါကလည်းပဲသူများတဲ့သူ့နောက်မကျစေနဲ့ငါကလည်းဒီများလိုပဲရှင်တော်သွားငါကလည်းဒီများလိုပဲရှင်တော်ပြန်ဘောဝကြီးသွားပြီးဟိုအင်းကြီးကစကားလို့ပြောနေနဲ့ဟိုအင်းကြီးကစကားပြောပြီးတော့နေလို့နောက်တော့ကြာနေစီနဲ့ဒီလိုတွေပါလို့ဒါလည်းအခုနေခါကာလမှာအဲဒီတော့ဘောဝသွားပြီးဟိုအင်းကြီးဒီဝင်ဒီကနေ့ရောတော့စကားလို့ပြောအဲရှင်ဒီကုံမမွန်တဲ့ရှင်တော်မှာပြန်လာလို့ရှိရင်ဒါလည်းမတော်ပါဘူးသူကဒါကြောင့်တော့နေရဟာတဲ့တန်ခါမှနေလို့တန်ခါတိုင်းဝင်နေလို့ရှိရင်သံဃာလည်းသိမစောခြင်းနဲ့ဉာဏ်နဲ့တော့မကြခြင်းနဲ့ဒါပါပဲ။အဲဆိုရမယ်သံဃာဝင်လေ။သောပဲ။ဉာဏ်နဲ့မနှောင်းတာ။သံဃာဝင်လေ။သောပဲ။ဉာဏ်နဲ့မနှောင်းတာ guru ile tuku le jo jin ma le ye wa ya la ba mo nyain ga ni pi lo ya a thu ko tin yo le ni ya chin yin le ya a thu ko ni pi me nam tha sia kaung kaung ne tu yin le ba a yin ni kha ni a thu ko so ni le khwa la ja mo nyain ga ni pi
ယ်။ဒါထားလက်မှသတိရဒါထားလက်မှယူပြလိုက်တော့ဈာကြည့်ပြီးတော့ဇင်းနဲ့ဆလာကြတော့ရှင်းအဲဒီမှာဉာဏ်ဌာနတွေလိုက်ပြီးတော့ကြည့်ရောက်ရမှာသုံးခါစားနောက်တော့လမ်းလျှောက်သွားတာပဲ။ဒါကကြည့်တဲ့အခါကျတော့ဉာဏ်ကားနဲ့ပို့လိုက်တယ်ကားနဲ့သွားတယ်ကားကြည့်ဌာနနဲ့ပို့လိုက်ဉာဏ်နဲ့သွားတယ်ကားကြည့်ဒါကကြည့်တဲ့အခါလမ်းလျှောက်ပြီးတော့သွားတာပါပဲ။ဒါသွားနေတယ်အဲဇင်းရိုက်ကနေပြီးတော့ရင်းရင်တော့ရှိအောင်လာချက်ရပါလားရင်းရင်ရောက်တဲ့ခါကာလကျတော့အတူလားအတူဒီတော်နဲ့အတူလာတဲ့ဥတည်စွန်သားဆိုတာကသူကအချင်းတုန်းကလူဝတ်တုန်းကသူကယုံမိုင်လုပ်ခဲ့ပြီးတော့သူနဲ့မိတ်ဆွေအတိတ်ရဲ့ကြည့်အဲဒီကနေပြီးတော့အဲကားနဲ့ပို့လိုက်လို့သခုံညော့သခုံကနေပြီးတော့သူ့မျိုးတွေကနေပြီးတခါနဲ့ပို့လိုက်လို့တောင်စွန်အဲတောင်စွန်ရောက်ကောကရုဆိုတာအဲဒီမှာလည်းရိုးကြည့်ပါလားအဲဒီကနေပြီးတော့ညာသပိတ်ညာသပိတ်တောင်တို့သေဒနာတောင်တွေပြလာသတောင်တွေအဲဒီတောင်တွေကြောက်ပြီးတော့တောကျောင်းတွေပါလေကြောက်ကြီးအဲသုံးခါဆိုတာနောက်ဒိုက်ဖို့ရောက်အဲဒိုက်ဖို့ရောက်လမ်းကြောက်ပြီးတော့သွားရတယ်အဲဒီကနေပြီးဒိုက်ကြီးဖုရသွားခုဒိုက်ကြီးဖုရမှာသွားခုတော့ဒီလိုပဲလမ်းကြောက်သွားကြတာပဲ။ကားရည်ဆိုကားရည်ကကြောက်ပါဗျာကြောက်ပါဗျာလို့ပြောနေတာ။ဟာမင်းတို့မှကားရပြေးပြောင်းမပေါဘူးကွာ။ဒီကကြီးပါဦးဗျာတပည့်တော်ကကုသိုလ်ပါပဲကုသိုလ်ကွာ။ဒါရင်ကုသိုလ်ဆိုရင်လည်းကောင်းကွာလို့ဒီလည်းသွားမှဒီလိုမှုတင်သွားတာတော့ပါရဲ့။အဲ့ဒါနဲ့တောင်းကြည့်ရောက်တော့ရောက်တော့တက်သွားတော့ညသကောင်တော့ပဲရောက်ပါတယ်ဟုတ်မလား။တောင်းထိတ်။ဤရတာကလည်းတကူတွဲလာပြီ။အဲမနာကြီးလောက်ကြတော့အဲ့ဒီမှာအမြဲနေတဲ့ကိုရောကြီးကကြီးလူခကြီးအာယုံတက်ပါပြီဗျာဆုံးမကြောက်ရမှုကြပါ့။နာယီကြည့်လိုက်တော့သူကနှစ်နာရီကြီးပြီအာယုံအဲဆိုးပါလားလို့။အောင်းမိလိုက်။ဒါပေမဲ့လို့သူကအဲဒီဆရာတော်ကအမြင်နဲ့ကတော့ဒီချင်းအာယုံတက်ဒီချင်းဆုံးမသွားမှသူကပိုတင်းတယ်။လူတွေကလည်းဆောကြီးဆုံးတော့တင်ပြုပြီးတော့သူတို့ပြန်ရတာပေါ့။ဆုံးတော့တင်မပြန်နိုင်ရင်တို့လာတဲ့ပုဂ္ဂိုလ်တွေဆုံးလောင်းတာတော်တော်များများမှသွားလို့ရှိရင်ဆုံးတော့သိရမယ်မဟုတ်ဘူးနည်းနည်းပါးပါးတော့ရပါလိမ့်မယ်သိနည်းနည်းရမယ်မဟုတ်ဘူးကွာအဲ့ဒီအချိန်မှလည်းသူပြဆုံးနေသိတောင်းတာပြီးတော့ဆက်တာပဲလို့ဒီချိန်ကြီးဆုံးတာတော့အာရုံတော့မတည်သေးဘူးအာရုံတော့မတည်သေးဘူးဒါပေမဲ့မသွားလို့ရှိရင်ဆုံးစားပြပြီးမှမဟုတ်ဘူးပြီးတော့သွားတော့သွားမှပဲဆိုပြီးတော့ဆုံးကကသွားတယ်အာဆုံးနေသိလောင်းတော့အဲ့ဒီလိုနဲ့လာပြသိကောင်းတဲ့ကောင်ကဘုနာပြန်လာတော့ဘယ်နဲ့လောရတော့ဆိုဒီတိုင်းဆိုလို့ရှိရင်လည်းဒီဆုံးနေရအာရုံတည်သိခင်ကောက်ခံထားတဲ့ဆုံးနေတော့အာရုံတက်ပါရင်တာမီးတိရှင်မသားကောင်းဘူးလို့ဆုံးနေဒီတော့တာမီးတိတန်းနဲ့ရှိအောင်လို့ကဝီနီနဲ့အပြည့်ပြအောင်လို့လုံးဝပဲဆိုပြီးတော့အဲ့ဒီမှာဝီနီတဲ့ဓာဖုန်ကြီးတွေပြပါလာတယ်ဒကာကြီးတွေရှိပါတယ်အဲ့ဒီဒကာကြီးတွေကိုဆုံးနေဆုံးလိုက်ရဒကာကြီးတို့ဘုန်းကြီးတို့ခုဟာဗျာအာရုံတက်သေးဘူးဒီခေါင်းနေရာဘုန်းကြီးတို့ဒီတိုင်းထားလို့ရှိရင်မစားကောင်းဘူးပြီးတော့ဒီခေါင်းနေတကာကြီးတွေဆိုပဲဘုန်းကြီးတို့ကတော့မှာပဲအဲအာရုံတက်တဲ့ခါကျတော့တကာကြီးတွေပြန်ကတ်ရှင်နဲ့ကမကတ်ရှင်နဲ့ကားရမယ်ပြောပါဘူးဥစ္စာအဲဒီလိုသဘောတည်းပြောကားရမယ်ဆိုရင်လည်းမစွန့်မနဲ့ဖြစ်နေတာဥစ္စာအဲဒီတော့ကားရှင်နဲ့ကမကတ်ရှင်နဲ့ဒါတကာကြီးတွေခွန့်အာရယာကျခွန့်တယ်ဆိုပြီးခွန့်တာလေအာရုံတက်ကညနေခါကျတော့ဒကာကြီးတွေကစားလို့တော်ပါပြီသူဆက်ဆုံးတော့စားတယ်အဲဒီတော့အဲဒီဘုရားဘုရားကြိုက်ပြိုးတော့ဟိုစက်တော်လာတော့အဲ့ဒီနေရာတွေလည်းဒီလိုပဲအဲ့ဒီနေရာတွေကအာရုံသိသောတာသူကအဲကြောင့်အဲ့ဒီအာရုံသောသောတက်တာနဲ့ဗာနဲ့စပြီးတော့အရှင်ဘုရားတို့အခုလည်းတတိပြုမှုကြဒီလိုပါလေဒီတော့တော့တန်းနေနေကြတော့ဒီမှာဒီဆိုင်နေတာပါပဲဘာဝနာကြီးဘာလို့သိမစောရအောင်လဲဒီနေရာလေးသွားတယ်သိဆိုလို့ကြီးမရှိအောင်လို့ဒါကြီးစိုက်နေ။နာမည်ကဘာလို့ညီရဟဟာတဲ့။ဘူရိဘကာလသစ္စာဘကာလတဲ့ဘူရိဘဆိုတာသုံးစားပြီ။သစ္စာဘကာလဆိုသုံးစားပြီတဲ့နောက်ကာလ။ဘိုးရင်ကြီးချက်ပြီးတော့လည်းအပမသွားရဘူးတဲ့။အဲဒီလိုသွားနေလို့ကျင်တယ်ကဲကျဲတယ်ဒီဟာကြောင့်ညာနေရတာအခုပြနေရတယ်ဒီလိုသွားနေတာပါပဲဒီနေရာဆုံးစားပြီးလို့ရှင်ဟိုဒီရင်ဆောက်ပြီးတော့လက်အဲဆုံးစားရင်လည်းဆိုတော့ကြိုတင်ပြီးတော့ဝိဉ္ဇဉ်ဝင်လာတော့ကြာတာပါတော့အဲတော့ကြောင့်ပုဂ္ဂိုလ်တော့သာမတော်တာပေါ့ဒါကြောင့်မို့ဆုံးစားရင်စားပြီးရင်အိမ်ဝင်မလဲလားတဲ့အဲဆိုရမယ်ဆုံးစားရင်
ုတ်တေနာဘုရိတဗံအသပလေနာအာဟုသံဃရှင်တို့အရိယေနာတောနမီလေးရှိသောဒေသနာရာမီဝါတောကြောင့်ယဟန်မီသံဃရတိနာတံငေဝိညာရံတိနာသံဃဒုက္ခယိသံဃရဝိညေနေပြီရှိသောအနုတ္တေနာမပြန့်လွန်ဤအသလပင်အသပလေနာမလျော့ဘောမလောလူသည်ဘူဒါဘံရှိရာဤစိတ်သိဤဖြစ်ထဤရှိရမည်ဒီနေ့ကလျော့ဘောခြင်းပြန့်လွန်ခြင်းမရှိပါဘူးနဲ့ဘောကြောင့်နေရရန်ဘောကြောင့်နေရရန်ကပူရင်းကြည့်တာတော့မျိုးနေတဲ့ယဟန်ဒီစာသင်သားတွေပါလို့ဆိုတော့သူတို့ဒီကြိုလည်းပြင်းပညာပေါ့စာသင်သားတွေဒီလိုနေမှာပေါ့ဆိုပြီးတော့ဒီလိုပြောကြတယ်ဘာကြောင့်လဲ။ရဟန်းကံဟာဘုံကြီးဆိုတော့သူအင်းကြီးလေးရမှာတော့မှာအင်းကြီးလေးရရ။ဟောတတိယမှာကလေးနဲ့နေတဲ့ပုံကိုယ်တွေမှာနံကောင်းပါပဲ။ဤလိုကြသိကောင်။ပါဠိရင်းမှာလာတယ်။ဘာသာရိဒိနအဘိက္ခံဒိနဘာသာရိဒိနကြည့်ရောသာမာဘိက္ခံဒိနရှိရတို့သွားခြင်းနဲ့ပြည့်စုံတယ်။ဘာသာရိဒိနဘိက္ခံဒိနညောသာမာနောက်တော့ရန်ထုတ်ခြင်းနဲ့ပြည့်စုံတယ်။ဘာသာရည်ရေနာသမိန်သမိန်ရေနာညဘောသံဃာကျေးဇူးနဲ့ပြည့်စုံတဲ့ဘာသာရည်ရေနာပတာသမိန်နာညဘောသံဃာသံဃာနဲ့လည်းပြည့်စုံတယ်ကိုမူရာတွေတရားကြည့်တယ်ညဝဲကောင်းတယ်ဘာဖြစ်လို့ညဝဲကောင်းလဲဆိုတော့အမတ်တိတွေကြည့်နေတယ်ကိုဒီမှာယောဂီပုဂ္ဂိုလ်တွေအဲ့ဒီတိုင်းနဲ့ယောဂီပုဂ္ဂိုလ်တွေတတိလေးနဲ့အခါလဲကိုမူရာရေပြတိုင်းပြတိုင်းတတိယပြီးမှားရပြီးတော့တွားနေတော့ပြီးသွားတာလည်းပဲဒီမျိုးပဲကောင်းနောက်ပြန်ထုတ်သွားလဲဒီမျိုးပဲကောင်းကိုရာရေဆန့်နာရေကိုမူရာရေပြတိုင်းပြတိုင်းဟာအလောကီနဲ့အလောကီဒိနဝီလောကီဒိနအဲပြည့်စုံတဲ့တည်းကြည့်တာနောက်တော့ပြန်ထုတ်သွားကြောင်းရလဲဆိုပြီးပြီးတဲ့အခါကာလကြည့်ရပါလေမကြည့်ရဘူးမဟုတ်ဘူးအဝိဒါစေကိုဆက်တော့မျက်လာရှိရှိရှိလေးဆိုတာလေတော့မြညာလေတော့နဲ့ပို့ပြီးတော့ဟိုစီလျှောက်ပြီးတော့မကြည့်ဘဲနဲ့ပေါ့လေတော့မြလာအောင်ပဲကြည့်ပြီးသွားရမယ်တဲ့ခုနေကတော့နည်းနည်းတော့ဒီဆက်ရတယ်ယူရဲပါလေကားဒီပါကြီးသွားနေတဲ့လမ်းဆိုပြီးတော့ဆိုင်မှာဒီမဆိုင်တော့ပြေဘူးပုံတော့ကားတိုက်သွားမယ်ကွာအဲပြီးတာတော့လည်းကြည့်ရဒါပေမဲ့ဘုရားအန္တရာယ်မရှိတဲ့နေရာတွေကြတော့ဒီလိုပဲလမ်းတော့ပဲကြည့်ပြီးသွားရမယ်ဟိုဒီလျှောက်ပြီးကြလာကြည့်မသွားရဘူးမော်ကြည့်လိုက်ဟိုလှည့်ကြည့်လိုက်ဒီလှည့်ကြည့်လိုက်နေအဲ့ဒီလိုမလုပ်ရဘူးမင်္ဂလာရီထဲမှာခိုင်းနေတဲ့ခါကလာတော့ကိုအမကလေးနဲ့ကိုအိမ်လေးနဲ့ကိုနင်းနေရတယ်ဟိုပုဂ္ဂိုလ်ကြည့်လိုက်ဒီပုဂ္ဂိုလ်ကြည့်လိုက်ဟိုဘက်လှည့်လိုက်ဒီဘက်လှည့်လိုက်အဲခေါင်းပြန်လိုက်ခါလိုက်ဒီလိုဟာတွေရှိတာကိုအဲ့ဒီလိုဟာတွေမကြည့်ဖို့အရေးကြီးတယ်ဒါပြန့်လွန်တဲ့ပုဂ္ဂိုလ်မှာအဲ့ဒီလိုဖြစ်နေတာကိုမူရတဲ့မငင်းနေတယ်ဘူးမဒရီရှိနေတဲ့ပုဂ္ဂိုလ်မပြနိုင်တဲ့ပုဂ္ဂိုလ်မှအင်းကြီးရတယ်အဲလျှောက်ပေါ်တယ်တဲ့လျှောက်ပေါ်တယ်ဆိုတော့ဘူဟာလည်းကြည့်ခြင်းဒီဟာလည်းကြည့်ခြင်းဘွာလည်းသုံးဆောင်ခြင်းဒီဟာလည်းသုံးဆောင်ခြင်းဘွာရခြင်းဒီဟာရခြင်းနဲ့အဲဒီလိုဟာတွေဇနာတွေလွန်ခဲ့ပြီးတော့နေတော့ကျမ်းမြတ်ဆိုင်နေတာပေါ့လေအဲဒါလည်းလျှောက်ပေါ်တယ်ဆိုတော့အဲဒီလိုဟာမရှိပြရဘူးတဲ့အစားတောက်တွေနဲ့စပြီးတော့လည်းရှိပါလေဇာတော့နဲ့စပြီးတခါတခါဒီမှာတော့မှတစ်ခုချင်းပုဂ္ဂိုလ်ကြီးရောက်လာလို့ပြောရတယ်သာတော့နဲ့ဆက်ပြီးတော့လျှောက်ပေါ်တဲ့ပုဂ္ဂိုလ်အရှိလျှောက်ပေါ်တဲ့ပုဂ္ဂိုလ်ကအခုတော့ခဏခဏမပြောအောင်လို့စာရွက်တော်မှာရိုက်ပြီးတော့ဝေထားတောင်းဝိုင်းမှာလေးပါးရှိလို့ရှိရင်ဒီသောင်းဝိုင်းထဲကရှိတဲ့ဆင်းတို့အဲဒီဝိုင်းထဲကရှိတဲ့မုန်တို့ဘာလို့ဆိုတာလဲလေးပုံတုံသာတယ်ကိုယ်အတွက်ရှိတယ်တဲ့အမှတ်ပြုပြီးလေးပုံတုံနဲ့ပို့ပြီးတော့မသုံးဆောင်ပါနဲ့အဲ့ဒါသိရတော့နှုတ်နဲ့ပြောရတယ်အခုတော့နှုတ်နဲ့မပြောအောင်စာရွက်ကလေးဝင်ရတယ်ရောက်လာတဲ့ပုဂ္ဂိုလ်အဲ့ဒါတော့ပုဂ္ဂိုလ်ကြီးသူကြတဲ့ပုဂ္ဂိုလ်ကြီးကတော့ဘာမှပြောကြမ်းကြည့်ပါဘူးဆိုတော့သူမြတ်တဲ့ပုဂ္ဂိုလ်ကတဘာတည်းကပါလာညံ့ရတာမဟုတ်ဘူးတဘာတည်းအဲ့ဒီတဘာတည်းကဒုက္ခတွေသိသေးတာသူကညာနာမဟုတ်ဘူးလူတွေလည်းဒီလိုရှိတယ်လို့ကြားတယ်လူတွေလည်းပဲဟောအောက်ဆုံးသားရောက်မှာအဲဒီစကားနဲ့စားကြတာပါအခုချိန်နဲ့ကိုစားတာဒီနေ့ကိုသူရောက်ကိုသူပြအဲ့ငါကြဆိုတာသူနေခါကလာမှာမလားဆယ်ရင်းဝယ်ချပြီးတော့ပြရတာကမတက်တာပါဘူးဆိုကြမကြနဲ့ကကောင်းမစားဘူးဆယ်ရင်းပါလေအမြင်နဲ့ရေးကြံသွားစားလို့ရှင်မကြနဲ့မရဘူးစားနိုင်ဟိုဒီမှာတော့ပြည့်စုံအောင်လို့စားရတယ်
ဒီကြီးတွေကဆောင်ရွက်ပြီးတော့သာတော့သူကတော်တော်သိနေတော့ကောင်းတော့ကြီးကြပါအဲ့ဒီမှာလဲဒီလိုတော့တူဦးတလေကအတိုင်းကြီးမပြီးတော့ဘရပေါ်တဲ့သဘောနဲ့လေရလေရနေတော့လုံးစားနေတော့ဒါတရားခဲနဲ့တဝက်တော့စားလိုက်လို့ရှိရင်ဟိုသုံးယောက်ကနည်းနည်းစားရတာပေါ့အဲ့ဒီလိုဖြစ်အဲ့ဒီဘာလို့ရှိတာလဲအဲ့ဒါမျိုးတွေပါလေတရားပေါ်တယ်ဆိုတော့ဒီလိုလဲသူအချင်းတော့စာရွက်တာရင်းနဲ့စားပြီးတရားပေါ်တာတွေကပို့ပြီးတော့မလျော်ပါပဲဒိဋ္ဌိဟာတွေကတော့မရှိဘူးဒိဋ္ဌိဟာတွေမျိုးရှိကြည့်တာတွေကဒါလည်းကောင်းတော့မကောင်းမကောင်းဝင်တယ်လို့ဘယ်သူမှမကြည့်ရတော့တဲ့ဒိဋ္ဌိကမျိုးနာတရားပေါ်တယ်ဆိုတာလဲဟိုကနောက်ထပ်ဉာဏ်တော့ရင်းဒါသိပြီးတော့မသိတာဘူးသိပြီးတော့ဉာဏ်မပြတ်တာနောက်ခါကအနာနာလဲကြားတော့ဒါတော့သိပြီးကြားဆိုပြီးအနာရှိနေတာသိရှိမယ်မဟုတ်ပါဘူးသူကအဲကိုယ်အတိအထိဆိုတာလည်းပဲဒါလည်းပဲညာတော်ကြီးရှားထုတ်နေတဲ့ပုဂ္ဂိုလ်ဆိုတော့ဒါကြည့်ရအောင်အကြောင်းမရှိပါဘူးအဲစာမျိုးတော့မှုနဲ့စပြီးတရားပေါ်မှုတွေရှိတယ်အဲဒီဝိညာဉ်နဲ့စပြီးအဝိထေနဲ့စပြီးတရားပေါ်တာတွေလည်းနည်းနည်းပါးပါးရှိနေတယ်အဲဒီတော့တရားပေါ်ခြင်းကြံ့နိုင်ခြင်းမရှိကြဘူးတဲ့။တရားထုတ်နေတဲ့ပုဂ္ဂိုလ်တွေမှာကိုယ်အမှတ်ကလေးနဲ့ကိုယ်မှလို့ရှိရင်ကြံ့နိုင်ခြင်းလည်းမရှိဘူး။တရားပေါ်ခြင်းလည်းမရှိဘူး။ဒါကောင်းပါလေ။သံဃာထံတော်ကမြေတော်တရားပေါ်ကြံ့နိုင်မရှိရတဲ့။ဒါဆိုရမယ်။သံဃာထံတော်မြေတော်တရားပေါ်ကြံ့နိုင်မရှိရ။သံဃာထံတော်သာသနာ့ဘောပြန်လည်းမရှိရာသံဃာရှင်တို့အာရိမိကိနာတောကြောင့်နေလို့ရှိသောဘုရားရဟန်းကြီးသံဃာရတင်းနာသံဃာတို့ကပ်၍သံဃာတန်ကြီးရာမဏသံဃာ၌နေရှိသောအမှုခရီမနှုံမကြမ်းသည်အာရိနာဝဇိနာစီဖြစ်ရဲတော်စကားမရှိသည်အဘဝိဒါရံရှိရာ၏အဲနှုံမကြမ်းရဘူးတို့အပြောဆိုရင်မကြမ်းကြရဘူးအဲ့ဒါကတော့ယူကြည့်တယ်နှုတ်ချမ်းတာများဘာမှမကောင်းဘူး။ကျမ်းစာထာမပြောရဆိုရတဲ့ပုဂ္ဂိုလ်ကမကောင်းဘူး။အဲ့ဒီနှုတ်ချမ်းတာတွေနှုတ်ကရမ်းပြီးတော့ပြောတာတွေဒီရဲကျဲရဲ့ဆိုတာတောင်ပြောလို့ပြောဟိုပြောဒီပြောပေါ်တယ်ဒီလိုဟာတွေအဲ့ဒါလေးကသိရမယ်။အဲ့ဒါလေးသိရမယ်။အဲ့ဒါအကျိုးမဲ့တယ်ဖြစ်တယ်။နှုတ်ချမ်းနေပြောလို့ရှိရင်နားမဆမ်းတာလို့ဒီလိုလေးပြောလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ပထမစိတ်ထင်ကြီးမျိုးနေတဲ့ပုဂ္ဂိုလ်တောင်မှစိတ်ထင်ကြီးမျိုးမှုတွေပြည့်သွားတာတွေ့ရတယ်။ယူရီလေးသားနေတဲ့ပုဂ္ဂိုလ်တော်မယူရီမယူရီနဲ့စိတ်ဖြစ်လာတာတွေ့ရတယ်။အပြောဆိုရမကျမ်းမ်းတဲ့ပါးစင်းနဲ့ယူရီကသွားရပါစီတဲ့။တရားမရာပြည့်ကြရတယ်ဟိုရောက်ပြီးရောက်တော့ရောက်တော့ဒီဒါတွေလည်းမပြောပါနဲ့။မြတ်စွာဘုရားများမှာဒီကိနစကားရိုးရှိတဲ့စကားကိုတော့ပြောတယ်မဟုတ်မှန်တဲ့စကားပြည့်ရှိတဲ့စကားမပြောဘူးရိုးရှိတဲ့စကားကိုတော့ပြောတယ်အဲ့ဒီနည်းတိုင်းပေါ့စကားပြောလို့ရှိရင်ပြောရင်ပြောလိုက်မှပြောမပြောရင်မပြောလိုက်ရင်မပြောနဲ့စကားကလည်းသူကပြောရတဲ့သူကလုတ်ကနေလုတ်ကနေဒုတိယရေဆောက်ပြောတာအဲ့ဒါသူကသူရဲ့ချက်ပြောနေတာလည်းမြာမပြောက်။ကာမပုဂ္ဂိုလ်တွေဆိုလည်းကြမ်းနေဘူးပေါ့လေ။အခုတော်ကြောင့်နေတဲ့ယဟန်ယူပြီးလေးစားအပ်တဲ့ပုဂ္ဂိုလ်မျိုးစင်ကမတော်ဘူး။အဲဆရာသမားပြီးနေတဲ့ပုဂ္ဂိုလ်တွေအကြီးကျယ်နေတဲ့ပုဂ္ဂိုလ်တွေဘောရေးကြည့်တာတော့ဒုစရီ။အဲဒုစရီအကျိုးမရှိတဲ့ချက်ပြောနေမြာမပြောက်။ပညာဌာနတွေချက်ပြောနေမြာမပြောက်။အခုတော်ရတော့ပြောရမယ်။အကျိုးရှိတဲ့စကားကိုမှပြောရင်ပြောလိုက်တဲ့စကားကြမှာပြောမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်
အများလေးစားပါလေယူသေးပါလေနားကောင်းပါလေဘာကြောင့်ယောက်ျားကျမ်းမာမှုသရံကြောင့်ကျမ်းကြည့်ရရယောက်ျားကျမ်းမာတာတွေမှုသရံတာတွေအဲယူကျမ်းမာတွေယူကျမ်းမာတွေကြည့်လို့ပါပဲယောက်ျားကျမ်းမာတာပါပဲအဲဒါကိုကျင်းပါပြီတဲ့ပြောရမယ်ယောက်ျားကျမ်းမာမှုသရံကျမ်းကြည့်ရရယောက်ျားကျမ်းမာမှုသရံဒီတော့ကလျာဏမိတ်တွေနဲ့အာသုဝစေနဘုဒ္ဓဘာသာကလျာဏမိတ်တွေနဲ့တော့သူဝစေနရောဆိုလွယ်ပြီသုဆုံးမှလွယ်ပြီကလျာဏမိတ်တွေနာကောင်းသောမိတ်ဆွေရှိသည်ဘုဒ္ဓဘာသာရှိရာ၏သုဆုံးမှလွယ်ရမယ်ဒါကြောင့်နေလေဗျာဘာသာရေးရောက်လာဘာသာရေးအကြီးကျယ်ရှိတဲ့ပုဂ္ဂိုလ်ရဲ့သုဆုံးမှလို့ရှိရင်နာခံပြီးတော့လိုက်နာရမယ်ကြည့်ရမယ်ဒါတော့မလိုက်မနာပဲနဲ့အပြင်းမဲနေလို့ရှိရင်ဒုက္ခဆော့တယ်ပြောဆိုခဲ့တဲ့ပုဂ္ဂိုလ်အဲပြောဆိုခဲ့တဲ့ပုဂ္ဂိုလ်ကတော့ဘယ်လိုပုဂ္ဂိုလ်မှဉာဏ်ကြောက်တော့တောကြောင်းတာမဟုတ်ပါဘူးဘာပဲဖြစ်ဖြစ်ဉာဏ်နာမဟုတ်လူလည်းဉာဏ်ကြောင်းဒီကြီးဖြစ်ဖြစ်လူငယ်ဖြစ်ဖြစ်ဘယ်မှာဉာဏ်ကြောက်တော့ပြောဆိုခဲ့လို့ရှိရင်ဖြင့်မိဘတွေတဲ့သာသမီတွေပြောဆိုခဲ့ရင်အဲဒီသာသမီတွေဉာဏ်ကြောက်တာပဲဒုက္ခရောက်တာမိဘတွေအနာကိုဒုက္ခရောက်အနာကြီးကြီးပါပဲပြောဆိုဆုံးမလွယ်ရမယ်လေကလျာဏမိတ်တ္တမိတ်ဆွေကောင်းနဲ့ပြည်စုံရမယ်တဲ့မိဘဆွေကောင်းနဲ့မိဘဆွေကောင်းဆိုတာမကောင်းတဲ့အမှုတွေမတိုက်တွန်းနဲ့ကောင်းတဲ့အမှုကလည်းတိုက်တွန်းမကောင်းတဲ့အမှုတွေဒီကိုယ်တိုင်လည်းမလုပ်ဘူးဒီမှာလည်းမတိုက်တွန်းဘူးကောင်းတဲ့အမှုတွေကလည်းကိုယ်တိုင်လည်းလုပ်ဘူးညကလည်းတိုက်တွန်းတယ်ဆိုတာမိဘဆွေကောင်းနေတယ်အရေးကြီးတဲ့ခါကျအကူအညီပေးတယ်အပြည့်ရှိတာတွေကိုမင်းတို့ကြတာဆုံးမှပြီးတော့သေးတယ်အရင်ရှိတဲ့ဟာတွေမှကျန်းကျန်းသေးတယ်အရင်ရှိရာရှိကြောင်းတွေမှကြပြတ်တာတော့ကမရှိကောင်းမယ်ကလျာဏမိတ်တာအဲဓမ္မနာဆရာတွေပါလေရေးတဲ့နေရာမှာတော့ဝိတ္တိမဲ့ပြရတာဒီကမိကောင်းရှိကောင်းနေဒီယောဂရုပါဝင်ရောက်ဒီယောရှင်းဖွယ်ကုန်လဲရှိရမယ်တာရတော်ဝိဇိကာနေရဘူးကတိမ်မွေ့နေတော့အဲဒီဆရာသမားမျိုးဝယ်ရှိကလေးလေးကြပါလေရှိရမယ်။အာရမီကမေတ္တာပွားရအောင်လို့အဲသူငယ်မျိုးမျိုးလည်းရှိရမယ်။ဝတ္တာပြောဆိုရရမယ်။အပြည့်စီရင်အပြည့်အလျောက်ကြီးထီတဲ့ပုဂ္ဂိုလ်ပြောဆိုရရမယ်။သူဆုံးမှတာအပြည့်စီတာထင်ကြနေရင်လည်းမပြောရနဲ့ရည်ရည်ရှိပြီးမထားဘူးတဲ့ပြောစင်ပြောလိုက်တော့ဆိုရင်ပြောရမယ်။ဝစနဲ့သမောပြောဆိုဆုံးမှပြင်းလည်းပဲခံနိုင်ရမယ်တဲ့သူတော်ကပြောရင်ကိုဘကသူများပြောနေပြီးတော့ကိုဘကသူများလာပြောတဲ့အခါကျတော့တချို့ကမခံနိုင်တာဘူးကိုဘကဆရာလို့ရှင်တယ်အဲသူများကကိုကိုညင်ကြလို့ရှင်တယ်တချို့ကလည်းမခံနိုင်အဲဒီဟာလည်းညံမကြောင်းအဲဒါကြောင့်သူများအပြောဆိုလဲခံနိုင်ရမယ်သူများနေပြီးရှင်ပြပြီးရင်လည်းကိုကရှင်ရင်းနေလို့ရှင်သူများလာပြောဝမ်းမြောက်ဝမ်းသာတာပဲဘာလို့ခေါ်ရလဲဟောခင်ဗျာခင်ဗျာဒါမျိုးစကထံကတနည်းနည်းတော့ဘုရားစကားများလည်းပြောရရမယ်နောက်ကထာနေမြောမြောရက်ကအရာမဟုတ်ဒီနဲ့အကျိုးမဲ့နေရာတွေလည်းတိုက်တွန်းရဘူးရုပ်ဘုရားကိုရုပ်ဘုရားညှော်လင့်ပြီးတော့ကိုရုပ်ရှိအောင်တော့မတော်မတင်လာတယ်ငါတို့အပြောခိုင်းအလုပ်ခိုင်းတတ်တယ်အဲ့ဒီတော့အရင်လည်းမရှိဘူးရဲ့အကျိုးရှိတဲ့ဥစ္စာကတိုက်တွန်းတယ်အကျိုးမရှိတာတိုက်တွန်းရဘူးအဲ့ဒါကလျာဏမိတ်တ္တဆိုပြီးတော့ဒီလိုဒီနဲ့မှပြထားပါတယ်အဲ့ဒီမိတ်ဆောင်ရရှိရမယ်ဆိုဆုံးမှလည်းလွယ်ရမယ်အဲ့ဒီနှစ်ခုပြည့်စုံရမယ်အာတော့ဒီတိုင်းဒီတိုင်းကောင်းတယ်။ကျွားကြောင်းတာမဟုတ်ဘူး။ကျွားကြောင်းလည်းကောင်းတာ။ကျွားကြောင်းတာမဟုတ်ဘူး။ရှင်ရဟန္တာမဟုတ်ဘူး။လူလည်းကောင်းတာ။ဘုန်းကြီးကောင်းတာ။အဲဒီအရမ်းတို့ကောင်းတာ။သူကပြင်းတော့ဒီတရား။တရားအထုတ်နေတဲ့ယောဂီပုဂ္ဂိုလ်တွေအတွက်ဘိုးအရေးကြီးတာပါလေ။မိကောင်းရှိရတဲ့မိကောင်းရှိတာကတစ်မျိုး။ဘုဆုံးမှလွယ်တာကတစ်မျိုးဒီနဲ့မျိုးပါ။အဲနှစ်တွယ်ပြည့်စုံရမည်။ဆွေရမယ်မိကောင်းရှိရဲ့ဘုန်းမလွယ်မတော်ပြည့်စုံရမိကောင်းရှိရဲ့ဘုန်းမလွယ်မတော်ပြည့်စုံရ
င်းနဲ့လူမျိုးသားသုံးရမယ်လို့သူဒီမှာဒီကားကနေကြတာဒီလိုဆက်ကတာကဟောနေတာပါဟိုအခုဓမ္မပူဇာအနေနဲ့နေဟောရတဲ့အရှင်မြတ်ဒီဒီနည်းဒီကုသတော်ရတော့ဒီနာမကပါဘူးဟောကြတာအင်းဒီကုသအင်းဒီဆက်ကြပါမယ်ဟောကြနေတော့အင်း၆ဆောင်အင်း၆ဆောင်အင်းဒီ၆ပါလုံးလုံးဆောင်ကြရအင်းဒီ၆ပါလုံးလုံးပြမယ်မြေမင်းကြားတော့မနိုင်စားကြတဲ့ဒုတိယကျိုးလုံးဆောင်တဲ့ဒီကြားတော့ဒီကျိုးစင်းရပြန်ပြီးတော့ဝါသာဝါပေါ်တိုင်းပေါ်တိုင်းနဲ့ရှိမှနေမှာအိန္ဒိယနဲ့လူညုံသားဒီတိုင်းဆိုတော့လူညုံကမလွယ်ဘူးမျက်စိအိန္ဒိယလူညုံရကုနာမျက်စိတရားရူပအရှင်ကိုဒိတ်တော်မင်းရဲ့နာမည်မိတ်တာကာကြီးဒီလကဖြစ်ကြောင်းဖြစ်တဲ့အပန်းမမိတ်မဆွမ်းဆွမ်းမနှထားရဘူးတဲ့လေးရရနာမည်ဒီကနာတာကြီးလေတာတွေဆိုအရှင်ဇဘောလုံးနဲ့ဖြစ်စီရတဲ့အသေးစိတ်ကိုယ်ရင်အစိတ်တိုင်းနေတယ်ပဲအဲ့ဒါလေးလည်းစွဲမှမထားရဘူးလေဟုတ်တယ်အပန်းဘုံကနာမှတ်ထားလို့ရှိနေအဲ့ဒီဘုံကနာနဲ့လည်းဖြစ်စီတာဖြစ်တာအသေးစိတ်ဒီစိတ်တိုင်းနေသွားပြီးတော့ရှိရင်တော့မျက်စိလေးကဘယ်လိုမျက်လုံးလေးကဘယ်လိုနှာခေါင်းလေးကဘယ်လိုစသည်ဖြင့်ဘုံကိုယ်ရင်ကလေးအဲကိုယ်ဒီကလောက်ကလေးအဲ့ဒါလေးမှတ်ထားလိုက်ရင်တော့ပြန်စဉ်းစားပြီးပြည့်တာတွေအသိစိတ်တာတို့အဲ့ဒါမိမယောက်ျားအချင်းချင်းပန်းနာမှာအပိုင်းနဲ့အသေးစိတ်ဝင်လာတယ်ကိုမှတ်သွင်းမှုမရှိကြအောင်မှတ်သွင်းရင်ပြည့်တာတွေရှင်းလင်းနေတယ်ဘိဇာဒေါမနတာဘိဇာနဲ့ဒေါမနတာရှင်းလင်းနေတယ်ဘိဇာကနေတဲ့ဘာသာမှုတွေပေါ့ကိုယ်တော်ကြရတဲ့အာရုံလေးတွေဆိုရင်နှိဒ္ဒတာမှုတွေနောက်ကလေးလာနေနဲ့ဒါမနတာကိုနှိဒ္ဒတဲ့အာရုံတွေရလို့ရှိရင်လုံးဝတာမှုဒီဆုံးမှုစိတ်ပြမှုတွေဖြစ်လာနေနဲ့ဒေါသနဲ့ဒေါသတွေပါပဲ။ကောင်းတဲ့အာရုံကိုနှိဒ္ဒတာနဲ့မကောင်းတဲ့အာရုံနဲ့လုံးဝတာမှုဒီဆုံးမှုတွေဖြစ်လာမယ်။အဲ့ဒါတွေမရှိစရာဘူးတဲ့။ငါကလည်းမရှိစရာဘူးကြားရတာ၊နာရတာ၊စားကြည့်ရတာ၊ဒုစရာကအဲဒီကြည့်စင်းရပြန်စရာကဘာထောက်ပါလားခက်ခါနာမရှိစရာဘူးဆိုတော့ကြည့်အောင်ဘယ်နဲ့လုပ်နေလဲ။ဒီတိုင်းနေကြတာမရပါဘူးအဲမကြည့်စရာဘူးဆိုရင်တော့ကြွားဖြစ်သွားတာမြင်တော့ကြွားဟိုမှာကြောက်ကြတဲ့မိန်းမပဲဟုတ်လားကြောက်ကြတဲ့ပုဂ္ဂိုလ်တွေကလည်းမိန်းမပဲဆိုတော့ပြီးပြီးသွားတာကိုအဲပြီးအောင်မကဘူးပဲရွယ်ပဲဘယ်လိုနေလဲဆိုတော့အကုန်လုံးချက်ပြီးသွားတာဒီအသေးစိတ်တွေပါသွားပြီးနောက်ပြန်ရှင်းသွားပြီးတော့လောဘလည်းဖြစ်နိုင်တာပဲမုန်းကြအောင်ရှင်ကြအောင်ဒီလိုကြည့်မုန်းရရင်လည်းဖြစ်တာပဲအဲ့ဒါဒီတိုင်းနေလို့ရတာကိုအင်းအင်းလေးလုံးလုံးစောက်ဖို့ရမယ်ပြပါဘူးမျက်စိပိတ်ထားရင်မမြင်နိုင်နေတော့ပြမှာပေါ့အခုကမမြင်တာမဟုတ်စက်ကနာမျက်စိပြရူပါရှင်ကိုဒိတ်သွားနေနေနေပြီးတော့စောက်ဖို့ရမယ်မမြင်နိုင်တဲ့စောက်ဖို့တာကတော့ဘာမှတောင်းလို့ရတာမဟုတ်ပဲဒါကကုသိုလ်တရားမဟုတ်ဘူးမမြင်လို့ဆိုတာမမြင်တဲ့ပုဂ္ဂိုလ်ကြီးတွေတာနေပြတာကဘာမှအလုံးမဟုတ်ပါဘူးသူစားတော့ဒါကြောင့်ဒီကဆောင်းမှုရေးတာမမြင်ရရာဇိလေသာသူဟာသူငြိမ်းပြီတဲ့မမြင်ရတဲ့အာရုံတွေမှာကိလေသာငြိမ်းတာကိုယ်ကတရားထုလို့ငြိမ်းတာမဟုတ်ဘူးဘာဝနာနဲ့ငြိမ်းတာမဟုတ်ဘူးဒီရနဲ့ငြိမ်းတာလည်းမဟုတ်ဘူးသမာဓိနဲ့ငြိမ်းတာလည်းမဟုတ်ဘူးဉာဏ်နဲ့ငြိမ်းတာလည်းမဟုတ်ဘူးသူဟာသူငြိမ်းနေတာဒါမမြင်တဲ့ပုဂ္ဂိုလ်ငြိမ်းမမြင်နိုင်တဲ့ဘယ်သူကကိလေသာဖြစ်နိုင်မလဲမျက်စိလုံးလုံးမမြင်တဲ့ပုဂ္ဂိုလ်ဟာဒုက္ခတွေကမျိုးရစားပြီးငြိမ်းဆိုတာတော့အဲ့ဒီပုဂ္ဂိုလ်ဒီပါမဆုံးမစားပြီးတော့သူ့မှာလောဘလည်းဖြစ်ကြံဘူးဒေါသလည်းဖြစ်ကြံဘူးဘာလို့လဲဆိုတော့ဒီကမြင်မှမမြင်တဲ့ဟာကိုဘာမှဖြစ်ကြံဘူးအဲမျက်စိမြင်တဲ့ပုဂ္ဂိုလ်ကပုံမြင်ရတဲ့အာရုံနဲ့စပြီးသားမဖြစ်ပါဘူးအဲဒီတော့မဖြစ်တာနဲ့ကိစ္စကြည့်ရမဟုတ်ဘူးဟုတ်ကဲ့မြင်သားနဲ့ဆိုကြည့်ရတာမဖြစ်ပါဘူးအရေးကြီးတယ်မြင်ရတာကြည့်နေသားသူ့ဟာသူ့မြင်ပြီမြင်ရမှာကြည့်နေသားအတွင်းမှာဖြစ်နိုင်မြင်ရလို့ရှိရင်တော့ရှင်းမှမရှိဘူးမရှိဘူးကြည့်ရတာကတင်းနေတယ်အတင်းဖြစ်လာနိုင်တယ်ကျင်းလာဆိုတာရှင်းနိုင်တော့ပြန်လာမှုပါပဲအဲဒါကြောင့်ပြန်ပြီးစဉ်းစားပြီးလောဘဒေါသတွေရှင်းနိုင်မယ်ဒါမရှိအောင်ပါလို့ရမယ်ဆိုရင်မမြင်ရတဲ့အာရုံတွေကမြင်ရတဲ့အာရုံနဲ့အနိစ္စဒုက္ခအနတ္တသဘောတရားနဲ့အမှန်တည်းကြည့်ပြီးတော့အဲဒိဋ္ဌိဒိဋ္ဌမတ္တဘောဓိဆိုတဲ့တက္ကရာတိုင်းမြင်ရမှလည်းကြက်တန်ပြီးတော့ဒီလိုရမယ်အဲ့ဒီတိုင်းကြည့်နေအောင်လို့ရှင်းမှဖြစ်မှမြင်နိုင်မြင်နိုင်ကြည့်ရမယ်ကြားတိုင်းနာမ်စားပြီးတဲ့ဒိဋ္ဌိတဲ့ဝိရဉ္စာတဲ့သူရှားတဲ့သူကြီးကျွမ်းကြတဲ့ဓဝါသောပါပေါ်တိုင်းပေါ်တိုင်းနဲ့ရဇာလိုက်ပြီးရရှိနေမှာဘုရားညနာတစ်ခုပေါ်လိုက်ဒီကရှိတာတစ်ခုထဲလိုက်ကြားတာတစ်ခုပေါ်လိုက်ရှိတာတစ်ခုထဲလိုက်ခမင်းတို့ဒုတိယဆရာလိုပဲအဲရှိက
အာယံ၆ပါးနဲ့ပုံပြီးတော့ဝိညာဉ်၆ပါးနဲ့ခြေတိုင်းခြေတိုင်းနောက်ကနေအမှတ်တတိပညာတွေအကုန်လုံးလိုက်ထည့်နေမှမြဲမလုံလုံသာအဲဒီလိုလုံရောအင်းဒီတွေစောင့်ကြရမယ်။တော့ကြောင့်နေတော့အင်းချောက်ဘုံလုံးလုံးစောင့်ကြရပါလားဒီရမယ်တော့ကြောင့်နေတော့အင်းချောက်ဘုံလုံးလုံးစောင့်ကြရပါလားတော့ကြောင့်နေတော့ချောက်ဘုံလုံးလုံးစောင့်ကြရပါလားနာပါရီကနာတိလက်တိရဲ့ဒီမှာပေါင်းတာသေတ္တနဲ့စိတ်တည်းနှစ်ခုကိုဘောဇဉ်မြတ်တင်ဓာဂရိယာမီယောကမမှုုံပြောတာဒါလည်းကအခုနေ့ဓမ္မပူဇော်ဟောတဲ့ပုဂ္ဂိုလ်ကသောသာပါရီအတိတ်တိုင်းမှာပဲဘောဇဉ်ရဲ့အတိုင်းရှိပြရမယ်ဒီကနာဆင်မြင်ပြီးတော့ယာဝရအနတ္တကာတာဒီတိယယာဓမ္မဝိဉ္စုပါရတိယအဲဒီဒီကနာနီးရဒါလုံးမတော်မူရဲ့ရိုးရိုးရဟိုကားဒီတန်းဒီတန်းနဲ့ဒီကကိုဆန်းတာသူဆန်းတာနဲ့ပြည့်စုံနေလို့အဲ့ဒီလိုပြည့်စုံနေတဲ့ခါကလာညစာပြအဆုံးမသာသနာကိုကျင့်နိုင်ဖို့လို့လည်းရည်ရွယ်ပြီးတော့တင့်တော်လောက်တဲ့အစာရရဒီဝဲဘောဇဉ်တိုင်းကြီးကိုဒီပါအဲ့ဒီမျိုးရပါမယ်နေ့တနေ့လုံးအဲဗာဂရိယနေရောကမူးကြနေရဒီနေ့ကနေ့ဓမ္မပူဇော်ပွဲမှာဟောတာအရှင်မြတ်ကြီးအနေရိုးရိုးပြီးရပါပဲရိုးရိုးနဲ့မှသူကလုပ်ငန်းလေးပါလာလို့အနေပြီးသွားကောင်းပါလားခဲကောင်းခြင်းနဲ့ကြရသောဒီရတာသမေပါလို့သင်္ကမေနသဇင်းညာသွားခြင်းနဲ့လည်းကောင်းဆိုဇင်းညာသွားခြင်းညာဒီတော့တရားရဲ့ဇင်းညာသွားနေလို့ကတော့ဒါကတော့ရမ်းရောက်ဘူးတရားကသွားနေပုဂ္ဂိုလ်ကြီးရတော့အညောင်းကြီးသွားနေတာကြီးတယ်ဒါလည်းတော့ဇာတိရဲ့ဒီရောကခွာသေးဘူးဇင်းညာဆိုတာခောက်တခောက်ကြံတော့ဇင်းညာခေါ်တယ်သင်္ကမတိကမတိဆိုတော့ဟောရတာအဲသင်္ကမတိဆိုတော့ကမှုဒကနေပြီးတော့အဘာဒဆိုတဲ့ဒိဝောပြုပြီးတော့ထပ်ထပ်သွားတယ်ဆိုအတိတ်ပဲသင်္ကမတိဟောက်တော့ကောက်ပြန်သွားပြီတဲ့အဲဟောက်တော့ကောက်ပြန်ဉာဏ်သွားပြီတဲ့ဟောလိုက်ဟောဉာဏ်ကဆုံးလိုက်ပြန်လာလိုက်ဒီကနေ့ကြီးဆုံးလိုက်ဟောပြန်သွားလိုက်ဉာဏ်ပေါ်လာအញ្ញဉာဏ်ဉာဏ်ပြည့်တတ်တဲ့ဉာဏ်သွားမှလည်းရှိတာပဲအဲဒီလိုသွားနေုံနဲ့ကတော့နာရဇာရိယမျိုးကမခေါ်ရဘူးလို့ပြော။ဒါဆိုတော့ဗမထဝိပဿနာတခုခုပါနေမှာအခုတော့ဒီမှာဝိပဿနာဌာနဆိုတော့အဲဒီသမဂုဇာဇောဟောတဲ့ပုဂ္ဂိုလ်ကဝိပဿနာကိုထည့်ဟောတာ။သမထထည့်ဟောမယ်ဆိုရင်လည်းအဲ့ဒီအရသာဖြစ်ပါတယ်ဒါပေမဲ့ဒီမှာတော့သမထလုံမနဲ့မဆိုင်လို့ဝိပဿနာလုံမနဲ့ဆိုင်တဲ့အတွက်ဝိပဿနာလုံမနဲ့ထည့်ပြီးတော့ဟောတာ။သင်္ကမေနသသွားရသွားရဘူးမှတ်လို့ဉာဏ်သွားခြင်းခင်လာတော့ဒေနမေနသညာလမ်းနဲ့ဒေလမ်းနဲ့လည်းမှတ်လို့ဉာဏ်သွားခြင်းခင်လာတော့ဒေနမေနသကြွရခြားရဘူးမှတ်လို့ဉာဏ်သွားခြင်းခင်လာတော့ဒေနမေနသကြွရလမ်းနဲ့ခြားရဘူးမှတ်လို့ဉာဏ်သွားခြင်းခင်လာတော့အနေပြီးသွားလူငန်းကြီးပေါ်တော့သိနေကြတယ်အဲမိစ္ဆာကထိုင်နေတဲ့ဘောင်းကထိုင်လာမှလည်းသိရမှကြရတယ်ကြီးတော့ဆရာမဆရာမမဖြစ်တာပါတော့ဆရာမအာနာပါနမှတ်တယ်ဆိုဝင်နေဆက်တယ်မှတ်လျက်ဆိုင်နေရင်းနဲ့တော့ဒါလည်းပြနေတာပါပဲဆိုင်နေရင်းကတော့သူ့ရဲ့အကုန်လုံးပြနေရပါလေအဲပထီးပထီးစသည်ချင်းရှိလျက်ဒီလိုလည်းပဲသူကသမထကံကံတော့ဇာတိတည်းဆက်ရတာပါတော့ဒါလည်းမလို့ဒီမှာသမထအရာမို့လို့ဒီမှာဝိပဿနာနဲ့စပြီးတော့ဒါနည်းကဓမ္မပူဇာပုဂ္ဂိုလ်တွေကအနေနဲ့ပေါ်ပါ့မနာကောင်းတယ်အဲဥပ္ပိသာယကထိုင်နေပင်နဲ့မှလည်းထိုင်နေခြင်းဖြင့်၎င်းဝါထိုင်နေပင်နဲ့ထိုင်နေဖြစ်ရင်မှလည်းရောအဲထိုင်နေခြင်းဖြင့်၎င်းဒီကနေ့မြန်မာကြားရလို့ရှိရင်လည်းအဲ့ဒါတွေလည်းထိုင်နေရင်တော့မှတ်ရမှာပဲစသည်ဖြင့်ဆိုရင်လည်းရတာတော့အဲ့ဒါတွေပေါ်တော့ဒီတော့ညာဇင်းကတော့ဒီဇင်းကတော့ဒီထိုင်နေခြင်းရပြရမယ်ညာဦးကဒါကမနဲ့အဲတော့တော့မြန်မာပြည်ကအခုချိန်နဲ့ဒီတိုင်းနဲ့ဉာဏ်သွားတဲ့အချိန်နဲ့ဒီကုန်ကြီးရမယ်
သံဃာနာကိုလဲလျောင်းပြီးတော့အိပ်ဖို့ကျမ်းမာရေးတဲ့မြတ်စွာဘုရားဆုံးပြုထားပါတယ်။ဒါလည်းပဲတမာတိအာဏာတောင်းနေတဲ့ပုဂ္ဂိုလ်ကြတော့ဒီလိုမျိုးညာလုံးကဒီထဲနဲ့လည်းအထုတ်တော့နေနေပါပဲ။နေနေနေတော့အဲ့ဒါမြတ်စွာဘုရားကျမ်းမာရေးတဲ့ပြည့်စုံအောင်လို့ညအလဲကောင်ပေါင်းသံဃာနာပေါင်းတော့ရှင်လဲလျောင်းအိမ်ကြီးကဆုံးပြုထားပါအဲ့ဒီညနေတိုင်းနေဆိုလို့ရှိရင်ဘာဝနာနဲ့မေ့ကြနေရမယ်တဲ့ဒီဒီမှာယောဂီတွေအတိုင်းအားထုတ်နေရတာပဲသိနေရကြတယ်မြတ်စွာဘုရားဟောတော်မူတဲ့တရားတော်တွေနဲ့ဘာကြိုက်ကြတယ်မှာအားထုတ်နေရသူ့ဘုန်းတော်ကြီးကောင်းတယ်ဘောဇင်တန်းစီပြီပါစေအိမ်ရင်းကြီးပါရတဲ့ဒါကတော့ဘောဇင်တန်းစီပြီပါစေအိမ်ရင်းကြီးပါရဘောဇင်တန်းစီပြီပါစေပါရပါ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 
နောက်တော့အာရဒဝီရိအာရဒဝီရိရောဥပဒိတာသတိသမာဟိတောပင်ဝါဟောတာအတိဝီရိယသတိသမာဟိဉာဏ်သဘောကြီးသဘောကြီးပါပဲအဲဒီသဘောကြီးသဘောကြီးကိုသူလည်းသူအောင်လို့ဒီကအကုန်လုံးချုပ်ပြီးတော့7က15ကို7 13 14 15အဲ၄ခုကိုဒီကတောင်းနေပြန်ပြီးတော့ဘာသာပြန်လာတယ်။ဝီရိတိသမာဓိအသိပညာပြည့်စုံရတယ်ဝီရိယ။မဆုံးမနစ်တဲ့ဓမ္မဝီရိယလည်းရှိအောင်လဲဆောင်းနေတဲ့ပုဂ္ဂိုလ်။တရားထုံးနေတဲ့ပုဂ္ဂိုလ်တွေနဲ့အများကြီးဆိုင်ပါလား။တတိတော့ခင်ရမယ်။သမာဓိလည်းဖြစ်စီရမယ်။စိတ်ကြည်ကြည်ရမယ်။သမထသမာဓိနဲ့ဆိုရင်လည်းပူကောင်းတာပါပဲ။ဇန်သမာဓိဖြစ်နေရင်ပူကောင်းတာပေါ့။ဇန်သမာဓိမရလို့ရှိရင်လည်းဥသာရသမာဓိနဲ့ဝိပဿနာသမာဓိဝိပဿနာနဲ့ဒါမှတ်တိုင်းမှာလည်းမှတ်ရအောင်လို့မှာသတ်မှာသတ်တယ်ပြီးနေရတယ်ဒါလည်းကိုသိနေမှသွားကြရအောင်အတိပညာအတိပညာဆရာမဒါကရာကတော့ဒီကပြင်းနေပြီးဘာလို့လဲကျန်ကျင်တဲ့ပညာလို့တော့ဖွင့်ထားပါတယ်ဒီကဝိရိယတတိသမာဓိနဲ့ကြီးတယ်ရင်တော့ဒီပညာဟာလည်းဝိပဿနာပညာနဲ့တော့နှိမ့်မျောတာပါပဲဒါကရာကတော့သင်္ကားချုပ်ခြင်းစသည်တည်းတဲ့ဒါလိုတတိနာလေ့ရမယ်လို့ဆိုရပါဠိတော်အတိုင်းဆိုရင်တော့ဝိရိယတတိသမာဓိနဲ့ကြည့်တယ်ရင်တော့ဝိပါဒနာဉာဏ်နဲ့ပဲတော်လာပါပဲဒီနေရာမှာဒါကဝိရိယတတိသမာဓိအတိပညာတွေလည်းယူဆရမယ်တဲ့ငါကတော့သင်ကြားနေတယ်အထူးပြောနေပါဘူးလို့ဝိရိယတတိဆိုသမာဓိအတိပညာပြုဆောင်ရာတတိသမာဓိအတိပညာပြုဆောင်ရာအဘိဓမ္မာသရောသောပါဒသောအာရဏိကျေနတောကြောင့်မေရဟံတဲ့အဘိဓမ္မာမေတ္တာအထူရမေဒီရမေစေဝါဘုဓမ္မာနာတရားမူဒီအဘိဓမ္မာသဝိနည်း၎င်းရောသောအာထုရှင်လိလာခြင်းငုတ်ရဏိယောပြုအမိဒါအဘိဓမ္မာနဲ့ဝိနည်းလည်းပဲတတိနာလေ့ရမယ်လို့ဆိုလိုပါတတိနာလေ့ရလိလာထားမယ်တဲ့ပြောကြနေတယ်ဆိုပြီးတော့အဲဒီမှာမလိုပါဘူးဆိုပြီးပြန်ကြည့်ရဘူးလေ။ဘုရင်မလိုပါဘူးဆိုပြန်ကြည့်ရဘူးလေ။ဒီမှာဘုရင်ကပြည့်စုံရမယ်။ဒီမှာဘုရင်ကဘာလို့ပြည့်စုံရလဲ။အောက်ထုဆုံးအားဖြင့်အဘိဓမ္မာမှာဒုက္ခမာတိကတိကမာတိကဟိတရင်ဒုက္ခမာတိကတိကမာတိကတွင်နဲ့တကွဓမ္မရိယဝိညာဝိညာဓမ္မရိယဝိညာကိုရှင်ရဲ့နာဝရတိမအားဘူးတဲ့။အဘိဓမ္မာအဲ့ဘလောက်ကိုတတ်ထားမယ်။ဒါဒုက္ခမာတိကတိကမာတိကဆိုတော့ဘာနေတဲ့ပုဂ္ဂိုလ်တွေကတော့သာသမီတဲ့ပုဂ္ဂိုလ်တွေကတော့ဒါလေးညှ့ထားတာပါ။ကုသလာရမအာကုသလာရမအပြာကရာရမစသည်ဖြင့်တိကမာရိတာတွေရှိ။အဲဒီတိကမာရိတာတွေအဲဒါကိုသိထားမယ်။ကုသိုလ်တရားအကုသိုလ်တရားအပြာကရာတရား
်အဲ့လိုသိထားတယ်ဒုက္ခမာတိကဒီဒီကမာနာဒီကမာသာရှင်အောင်ပါဟိတ်တရားဟိမှုတဲ့တရားသာရှင်အောင်ပါကြည့်အဲ့ဒါဒုက္ခမာတိကသာသိထားတယ်နောက်ပြီးတော့ဝိဉ္ဇဉ်းကဆိုလို့ချင်းဓမ္မရာဝိဉ္ဇဉ်းဝိဉ္ဇဉ်းသတိကိုကြည့်အဲဒီဆက်ရှိကိုတော့ဓမ္မရာဝိဉ္ဇဉ်းလောက်တော့သိထားတယ်ဓမ္မရာဝိဉ္ဇဉ်းကသူကတော်တော်ကောင်းပါတယ်သူကဒီကံခန္ဓာအာရဏဓာတ်ဝိဘန္ဓာညာအဲ့ဒီခန္ဓာအာရဏဓာတ်ဘဝဖြစ်ပုံနဲ့လည်းသူကဝိဘန္ဓာကာမဘဝအဘဘဝအရိဘဘဝဖြစ်ပုံနဲ့အဲ့ဒီဝိဘန္ဓာပြီးတော့အဲ့ဒီဘဝရှင်မှာအတ္တတန်းဉာဏ်ပြထားတယ်သူကနတ်ကိုဘယ်လိုအတ္တတန်းရှိတယ်ဓမ္မတွေဘယ်လိုအတ္တတန်းရှိတယ်ဒီမှာဝိဘန္ဓာပြရတယ်အဲ့ဒါလောက်ဆိုပြရမယ်ဒါလောက်တော့ပြီးမှာတဲ့ဒါကြောင့်လည်းပုဂ္ဂိုလ်အာရမမကြည့်လို့ရှိရင်တရားဓမ္မတွေကဒီရတော့ကြမေးလိမ့်မယ်အပြီးတော့ငါဆက်ပြီးတော့မေးလိမ့်မယ်ဒီလိုတရားဆိုတာတရားခေါ်တာတော့ကြာအပြီးတော့ဘာသာတော့ဇာတာဘာသာတော့ဆိုအဲမကြောတာပဲနေလိမ့်မယ်ကြောတာပဲနေလို့ရှိရင်ဘယ်ကြောင့်လဲနေပြီးတော့နော်ကိုတော်နဲ့ဒီလောက်ကုသိုလ်အကုသိုလ်တရားတော့မှမကြည့်ဘူးဆိုရင်အကျေခံအောင်လို့ပြီးတင်ထားရမယ်ညဓမ္မတရားကြီးကဆက်ပြီးတော့လဲအင်းရေဒီဘဝဖြစ်ပုံနဲ့အဲကုသိုလ်ကံပြုဒါနာတိကကုသိုလ်ကြလူဘဝနာဘဝတွေဖြစ်ပုံနဲ့အရင်မှပြရတာအဲလူဘဝနာဘဝဖြစ်ပြီးတော့နတ်ဆိုလို့ရှိရင်သုမာရာကြီးဘုမာရဏဖြစ်လို့ရှိရင်သုမာရဏဖြစ်လို့ရှိရင်နတ်တို့ရေကျန်းတဲ့အနှစ်ပေါင်း900လူတို့ရေကျန်းတဲ့ဆိုရှင်ရင်အနှစ်ပေါင်း900အဲ့လိုအည်ပြက်တွေကြားထားတာကြည့်တယ်အဲ့ဒီအည်ပြက်တွေကဒီမျိုးတော့သင်ထားမှပြင်မယ်ဒီမျိုးတော့သင်တာအဲ့ဒါကိုသွားပါတော့နားလည်ဒီမျိုးသင်တာလို့သင်နားလည်ဒါကြောင့်ဒီသမဏကြီးတွေလည်းပဲသာသိမတတ်တော့မှဒီမျိုးလေးတော့လေ့လာဖို့မှဘာမှကောင်းမှာမဟုတ်ဘူးဘယ်တော့လေ့လာထားအောင်မှအခုကကာလနဲ့ဒါလေ့လာရင်လည်းတွေ့ရတယ်ဒီသမဏကဟာကြောင့်နားလည်အောင်လို့အခုနေရေးထားရတာကြီးအမှန်ကောင်းပါတယ်သူဒီလိုဝင်နေတဲ့ငါကဘယ်သိရှိသေးဘူးမမြင်ဘူးညို့အောက်တို့ဘာလို့မနေဘူးလို့ဆိုတာလားတော့သမဏကောင်းပါလေဆရာဆရာကြီးရေးထားတာလေအဲ့ဒါတွေကြည့်ုံနဲ့တတ်ပါတယ်ဒီနေ့ကဘန်ဒွဲဘာလုံးကတောင်ကုန်းရောက်တော့တောင်ကုန်းကတရားရောက်နေပြီဒီကကြောက်တာသူကဒီမှာလေသူတော်တော်လေးလာထားတာကိုသူပထမ်းနေမှလေးလာတာပထမ်းတောင်မှသူကဒီလိုလေ့လာနေတယ်ကျမ်းတော့ရေးအောင်လို့ရတယ်သူအကောင်းဆုံးနားလည်တယ်သူကဝိတ္တရိမမှာဘုရားရာဟုတန်ဒီရဏသုတိဝင်ဖြစ်တယ်ဆိုတာလေရေးတယ်အဲ့ဒါဘာဖြစ်လို့ဆိုတာတော့ဆိုတာသူမင်းကတပားရာမကြီးကတောင်ကြီးကဆရာတို့ဥပဒေကလည်းမေးပြီးကြီးရမစိုးရင်ဆရာတို့ကြီးလည်းမေးပြီးဘုရားပြေပုံနဲ့လည်းပါပါတယ်အဲ့ဒီမှာလည်းဒီလိုတော့ကြည့်ရပြရာသူကတိတိကျကျရှင်းလို့တော့နည်းနည်းဆက်တဲ့ကြပါပဲသူသိစကြပုံပဲတရားလေးတာတာအဲ့ဒါနဲ့သူ့မေးကြည့်တယ်ဒါကြီးကငငယ်လေးမှမရဒီစားရပါလေရောင်းရမယ်များသင်ပြီးလို့လားဒီလိုမကြည့်ဘူးပေါ့တွေကြည့်ရတယ်ကျဲတော့ဘောလို့ဘယ်တော့နားလဲဘယ်တော့ဘောပေါ်ရောက်နားလဲတော့ဘောဒီကဒီကဥပဒနာရှင်ကြီးကပြီးတော့ပြည့်ရလားသူကဒီမှာနဲ့ပရမဖွဲ့ထားပုံသူကတော်တော်သဘောပေါက်နေတာဟောသဘောပေါက်နေသူကပြောပြည့်ရကြလားဒီမှာဒီပရမကြီးပရမကမဖောက်ပြန်ပြည့်ရကဖောက်ပြန်နေသူကလေအရှင်မင်းလေးကနေပြီးရနွားရုပ်လိုလဲလူရုပ်လိုလဲစသည်ဖြင့်ဒီဟာကိုပြတာပါလေဒီကတရားလေးသဘောမကျတာလေသူကစောက်ပြီးတော့ပြောဒီကသာဟုတ်တယ်ဒီကောင်းဖတ်တာကောင်းကြည့်ပြည့်နေတော်တော်ကတော့ဒီကကြီးသာမကြီးကလည်းငါ့လိုနားလည်အောင်ပြနေတာတော်တော်ကိုသူရှင်းနေအောင်ပြအဲ့တော့ခုကလာတော့စားပြီးတော့ပေါ်ပါလို့ကြည့်ကြရတယ်အဲ့တော့အဒီကမှာရှင်းလို့တော့ဒီပြေးပါတော့နားလည်အောင်တော့သံဃာနာကြီးရလို့တဲ့ပုဂ္ဂိုလ်တွေစားတဲ့အခင်းမတင်ဘူးတော့လူတွေဒီလိုဖြစ်ဖြစ်ရဟန်းတွေဖြစ်ဖြစ်ဒီမှာရမ်းပြီးတော့ရဟန်းတွေသံဃာနာကြီးရတွေကအဲ့ဒါလို့လူလာထားမှနေရကြတာလူလာလို့ရှင်ဒီမှာအမှုခံနိုင်မှုတော်တော်လေးရှင်အာရုံနဲ့ဒီကံသာကြာလို့နေတယ်ပြောခံရတော့တယ်ဆိုတော့အဲဟူကြီးရတော့အောက်ကျဆုံးဘယ်လောက်ဆုံးဆိုကာမကာမဝိနည်းရှင်နာတတ်တယ်တဲ့အဲကာမကာမကာမိကံအဆုံးဖြတ်နေတော့
။ဒါနိကံရဲ့ဆုံးဖြတ်ကလေးလည်းသိထားမယ်။ပါပိစာရှင်ကြည်ရကံဒါဥပဒံရကံကတိချင်းရကံဒီမမုတ်ရကံဒီလိုကံမျိုးရှိတာကိုအဲဒါအကြီးနေပြီအင်းမျိုးရှိအဲဒီနိကံလေးတွေဒါလေးတွေတော့နားလည်ထားရမယ်ဝိနည်းရှိတာလေဒီပါတိမောက်ခံပါတိမောက်မရှိတဲ့ကဲအင်းကြီးဆက်နားလည်ထားရမယ်ပါတိမောက်မကူတယ်ပါတိမောက်မကူတယ်မှလည်းဒိဋ္ဌိပါတိမောက်ကတော့ပူရည်ကြီးပါတယ်ဒိဋ္ဌိကြီးကတော့ရားနာမယ်ပြင်းနေတာလည်းပါတော့ပါပါဒါကလည်းမကြည့်ရမှားတယ်လည်းညားပါအဲဒါအဲဒီပါတိမောက်ကလေးလည်းသိထားမှာဒါလည်းတော့ရှင်းနေတာပါလားမှဒါမကြည့်ဘူးလို့လို့လာလို့ရှိရင်တတ်နိုင်ပါရဲ့ဒီမှာရရှိတဲ့ပုဂ္ဂိုလ်တွေကလည်းသိတာကတတ်နိုင်တယ်မောင်ငါရမ်းတော့ဒီကွာဒီမှာရမ်းကြည့်ရအောင်မတို့ဝိနည်းကတော့ကြည့်ရသူကတောင်မှဒီမှာပြီးပြီးကွာသူကအဲဒီဒီနည်းနဲ့စပြီးတော့ကျမ်းတစ်ခုတော့ရေးထားလိမ့်မယ်အဲလေးလိုက်ရင်ဖြစ်ပါလေဒီနေ့ကကနာသာကိုပြောပါတယ်အဲဒီတော့ကျောင်းကျောင်းနေတဲ့ယဟန်အဲဓမ္မဒန်းကြီးကလုံးဝပုဂ္ဂိုလ်ဆိုလို့ရှိရင်အဲဒီကံဆုံးဖြတ်ကလေးလေးလေးယဟန်ဆိုရင်ပြီးသားမှာတော့ကောင်းပါဠိမောက်တွေကသိတယ်များသိတာမှာပဲကောင်းအဲဒါရည်ကြီးပါတယ်ခါကြောင့်ဒီဓမ္မဝိနည်းနှောလိလအထုရတဲ့အဓိဓမ္မနဲ့ဝိနည်းဟုတ်တယ်မလားလိလပါအထုပါလို့ဆိုလိုပါတဲ့အတိုင်းသူရမယ်အဓိဓမ္မဝိနည်းမှာလိလအထုရအဓိဓမ္မဝိနည်းမှာလိလအထုရသက်ခွန်နေနာမမိမောက်တန်တာအာရုပ၄ပါးတွင်ရာအရိယဉာဏ်အရိယဉာဏ်ဟူသောဒိဋ္ဌိမှာယေဒီတန်တာဝိနောခာဒိဋ္ဌာမှာရူပေအာရုပရူပေရူပဇံမေလောဒိဋ္ဌာမှာလွန်၍အာရုပအရူပဇံဤကုန်သောယေဒီတန်တာဝိနောခာအကျဉ်းသိမ့်မေဝိသတာဝိမောကတရားတို့ဒီအတ္တိရှိဝင်တတ်တာဒီမောကတရားတို့နဲ့ရောဘောအတ္တိရှင်းကိုပြောနေရောပြပါဘူး။ညာအရှင်တန်ပြည့်မြင်တော့တာ။ဒီပဇံနဲ့မကအာယုပဇံကရောက်သွားပြီ။ဒါကြောင့်ဒီပုဂ္ဂိုလ်ဟာတဲ့ဒီပဇံတွင်အာယုပဇံ၄ပါးဗန္တဝိမောကံကအာယုပဇံ၄ပါးလည်းပဲနိလာဝနဲ့အဲဒါကတော့အရှင်တန်ပြည့်မြင်တယ်အဲ့နိုင်တော့ကောင်းတာလို့ရှင်ဒီခါကလားဘုန်းကြီးကဒါတော့မတိုက်တော့ဘာလို့လဲဆိုတော့ရှင်ကိုယ်ကတိတ်နင်းနေတယ်ဆိုတာကတော့အယူပါဒံဒီပါဒံရောက်ပြီတော့အမှန်ဖြစ်နေတယ်အဲ့ရောင်းနေဒီပါဒံလည်းကောင်းတာပဲဒီပါဒံလည်းပြောပြီးအယူပါဒံလည်းလဲလိလာပါတဲ့လိလာမထားလို့ရှိရင်တဲ့မညာကြီးတွေကမေးနေတယ်အယူပါဒံအကြောင်းနဲ့မေးနေတယ်သံတမှုမုခအကြောင်းနဲ့မေးနေတယ်မေးတဲ့ခါကလားမရှိတာပဲဖြစ်နေတယ်အခုတင်ခါလေးနဲ့တော့ကြောင်းနဲ့နေပြီးတော့ဘာကြည့်ရှိမလဲဆိုပြီးကြည့်တယ်မယ်ဒါကြောင့်တန်တဝိမောခခေါ်တဲ့အာယုပသမဘာတိလည်းပဲပြည့်စုံအောင်လေ့လာထားမယ်လို့ဩဝါဒပေးပါတယ်ဒါကတော့ပြည့်စုံရင်တော့ကောင်းတာပေါ့လေမပြည့်စုံလည်းအပြည့်စုံလည်းမတတ်နိုင်ဘူးသူကအရှင်သာသိမြင်သွားတယ်ဒုစရတော့ကဲသူရဲ့ပြည့်ပြည့်တော့မပြည့်ဘူးဒီမောတန်တာအရူပလေဝဆံစရာဒီမောတန်တာအရူပလေဝဆံစရာမောခလည်းခေါ်တဲ့အာရိပဇံ၄ပါးလဲပြည့်စုံပါပြီ။နောက်တစ်ခုကဩဒိမိတ္တရမေယောဂကရဏီယောအာရိပဇံဝိသောသိက္ခုနာဩဒိမိတ္တရမေယောဂကရဏီယောအောသောငါရှင်တို့အာရိပဇံဝိကုနာတောကြောင့်နေလို့ရဟန်းဤဩဒိမိတ္တရမေဩဒိမိတ္တဓမ္မနာယီဩဒိဆိုလွန်ကဲတဲ့
မနုဿတူလွန်ကဲလူတို့ဤတရားလွန်မြတ်တဲ့လူတို့ဤတရားကုရုဇင်ပုဂ္ဂိုလ်ဟာတာမန်ပုဂ္ဂိုလ်တွေကုရုဇင်နဲ့မြတ်တဲ့ပုဂ္ဂိုလ်တွေသောတာပန်တရားကအနာဂံရဟန္တာအဲဒါဘုဒ္ဓမြတ်ကဘုဒ္ဓမြတ်တွေလည်းလွန်ကဲတဲ့ဒီမွန်ဒီမွန်လူမြတ်တွေလွန်ကဲတဲ့လူတွေထူးထူးခြားတဲ့လူတွေမြင့်မြတ်တဲ့လူတွေဒီလိုမြန်မာဆိုလို့ရှိရင်တော့ဥဒ္ဓမြတ်ကဇာန်နဲ့ပါပါတယ်ဒီမှာတော့ဇာန်ကလွန်ခဲ့ပြီသူကဒီမှာလောကုတ္တရာတရားကိုသာဆိုတယ်တဲ့မင်းဒီကအာယူဘဇာန်ကြီးတော့ပြောပြပြီးသားပဲပြောပြီးတော့ဒီမှာယူဘဇာန်နဲ့အာယူဘဇာန်တွေကိုဥဒ္ဓမြတ်ကမှတယ်မှာဒီမှာမကင်းဘူးဒီမှာတော့လောကုတ္တရာတရားတွေဆိုလိုတယ်တဲ့တရားအဖွင့်ဥဒ္ဓမြတ်ရောမေလွန်ခဲ့ခြင်းရတော့ပုဂ္ဂိုလ်ရောဤတရားဖြစ်တော့မေဘုံနိဗ္ဗာန်တရား၌ယောဂအာထုတ်ခြင်းဟောကရဏီယောပြုအား၏။အဲမေဘုံနိဗ္ဗာန်တရားကိုအာထုတ်ပါတဲ့မေဘုံနိဗ္ဗာန်တရားကိုကြောက်အောင်အာထုတ်ပါတဲ့မေဘုံနိဗ္ဗာန်တရားကိုသောတာပတ္တိမေဘုံသရာယိမေဘုံအနာယိမေဘုံအရဟတမေဘုံအဲဒီတရားတွေပြုအောင်အာထုတ်ပါတဲ့ယန္တာအဖြစ်မရောက်နိုင်လို့ရှိရင်အနာဂံဖြစ်အောင်အနာဂံမဖြစ်တဲ့ဒရဂံဖြစ်အောင်ဒရဂံဖြစ်သောတာပန်ဖြစ်အောင်အာထုပ္ပါဒ်သောတာပန်တောင်မဖြစ်လို့ရှိရင်လည်းဝိပဿနာဉာဏ်နဲ့ကြည့်အောင်အာထုပ္ပါဒ်အဲဒီတော့သံဃာကဖွင့်တာပါအဲဒါလူညာတရားကြီးပဲဟုတ်တယ်ဝိပဿနာကညတ်တဲ့ပုဂ္ဂိုလ်ကြီးတရားတွေဝိပဿနာဒီလိုမျိုးလဲအာထုနိုင်ဘူးအခုသမာဓိနာဝိပဿနာတရားတွေအနာထင်းကားနဲ့ဝိပဿနာတရားတွေဟောဟောဒီကဟောဟောနေကြဒီအာထုံနိုင်တဲ့ပုဂ္ဂိုလ်ကအနည်းရပဲ။နော်ဒီလိုကနည်းပါလေ။ဇာတိနှုန်းနဲ့ပြည့်ကြည့်လို့ရှိရင်ဖြစ်ရင်ဇာတိနှုန်းပြည့်လည်းမရှိပါဘူး။ဇာတိနှုန်းပုံညာပြည့်လည်းရှိမှရှိပါမယ်။ရှိပါဦးနဲ့ဒီဘက်။ပုံညာပုံညာပြည့်ညာရှိမလား။ပုံညာပုံညာပုံညာပြည့်ညာရှိမလား။မသိပါဘူးသူက။အဲဒီလိုပဲဇာတိနှုန်းကနည်းနေပါလေ။ဇာတိနှုန်းနဲ့ပုဂ္ဂိုလ်။အဲဒါဇာတိနှုန်းနဲ့ပုဂ္ဂိုလ်တွေကဒါဒုညတ်တွေပဲပုဂ္ဂိုလ်များတွေ။အမျိုးသားဖြစ်ပြီးအမျိုးသမီးဖြစ်ပြီးယဟန်ဖြစ်ပြီးအာရုံနိုင်တဲ့ပုဂ္ဂိုလ်တွေကမြင့်မြတ်တဲ့ပုဂ္ဂိုလ်တွေပဲသိအားရစရာကောင်းတယ်ဆရာထင်းမြင်ကိုယ့်ဟာကိုယ်သိအားရစရာကောင်းကျင့်ရစရာကောင်းတယ်အဲဥဒ္ဓိမရုဒ္ဓဖြစ်တဲ့ပုဂ္ဂိုလ်တွေဆိုတာဒီလိုပုဂ္ဂိုလ်တွေပဲသိအားရစရာသိကောင်းတယ်ဆိုတာအဲဒီဥဒ္ဓိမရုဒ္ဓတွေဒီကားတွေအများဆုံးကတော့အရဟတ္တနဲ့အရဟတ္တကိုအဲဒီလောက်မတန်းနိုင်လို့ရှိရင်အနာဂါမိမဲ့ကိုအဲဒီလောက်မတန်းနိုင်ရသရဏိမဲ့ကိုအဲဒီလောက်မတန်းနိုင်လို့ရှိရင်သောတာပတိမဲ့ကိုသာဩဒိနုပါဒမအဲ့ဒီအထုပ်ပါဘယ်တော့မှမတတ်နိုင်လို့ရှင်ဝိပဿနာတရားတွေအဲ့ဒါတွေသိအောင်အထုပ်ပါအခုဒီဝိပဿနာရှိနေတဲ့ပုဂ္ဂိုလ်တွေသိအားရရကောင်းတယ်လူညာတရားရသေးတာအကျိုးသာအထုပ်ရတဲ့ဆိုရမယ်လူညာတရားရသေးတာအကျိုးသာအထုပ်ရလူညာတရားရသေးတာအကျိုးသာအထုပ်ရဘိုင်ဘောင်ဆက်ရှိခုတရားဝန်ဆက်ရှိခုရှိပါလေကျင်းဝတ်တယ်။အဲဒီဆက်ရှိခုကအာရိဏိကေနအာဟုသောဘိက္ခုနာတဲ့ကတ္တာပုကျင့်ရမယ့်ပုဂ္ဂိုလ်ကသောကြောင့်ယဟန်လို့ကြီးတယ်ပြထားတယ်။အဲဒါတွေကိုဒီကသူ့ပန်းပြီးတော့မှတ်ရအောင်ဆက်ရှိသေးဤဝတိတောမေယဟန်ရှင်သုံးရာဒါကဒီလိုဘာရဲ့ပါဠိတော်မရှိပါဘူး။ဒီကသူကအာရိဏိကေနအာဟုသောဘိက္ခုနာဒီကဒီကံပြီးတော့ဘဝိတာဘာလို့ရောဘောဂရမီရောအဲဒီတော့ပြရတာတော့အဲဒီတစ်ဆက်ရှိခုသာကျင်းဝတ်တွေကတောနေရာကျင်းသုံးဖို့လို့ဘလောက်အသေးသေးပေါ်နေပါရဲ့အဲဒါကြောင့်ဒီကမိဘုံတို့ကထဲ့တာတစ်ဆက်ရှိတွေ့တဲ့ဆက်ရှိခုရှိတယ်ရိုးတွေ့တဲ့ကကျင်းဝတ်တွေကတောနေရာတောကြောင့်များတဲ့တောကြောင့်များဆိုတော့တောထမ်းကြောင့်နေတဲ့ပုဂ္ဂိုလ်တွေပေါ့ဟုတ်လားတောထမ်းကြောင့်ရဲ့ပုဂ္ဂိုလ်တွေအဲဒါသက်သက်ရှိသေးဤဝတိတောမေယဟံကျင့်သုံးတာတဲ့ဆိုရမယ်သက်ရှိသေးဤဝတိတောမေယဟံကျင့်သုံးတာသက်ရှိသေးဤဝတိတောမေယဟံကျင့်သုံးတာသက်ရှိသေး
ြစ်ဘူးသောတရားလေးသိရမယ်တဲ့။သာရိပုတ္တရာကဟောတော့ဒီမှာမဟုတ်လားမေးပါတယ်။အာရဏိကိဏဝုသောသာရိပုတ္တအာရဏိကိဏေဝအဝုသောသာရိအာရဏိကိဏေဝဝုသောသာရိပုတ္တဒေသနာဣမေရမသမာရာယဝိတိတာပါဥဒါဟုသမန္တဝိဟာရဏပိ။ဒါဒီမှာမဟုတ်လားနောက်ကနေသောရကစိတ်ပါသူကအာရိကြီးနေတာကြောင့်ညာပြင်ရမယ်ကြောင့်ညာပြင်ရမယ်ပြောတော့ဒီကြောင့်ညာနေတော့ဆိုင်မီးလိုရေးကြရောက်ရောက်နေတော့စင်မမောကလာကထပြီးတော့နေအာဟုတ္တပါရိဗုဒ္ဓရှင်ပါရိဗုဒ္ဓရာဤနေရမှာဒီတစ်ဆက်ပြသားတော့ကျင်းဝင်တရားတော်ကိုအာရိကြီးနေပါသေးခွနာတကြောင့်ဒီယဟန်ဒီသာရှင်သမာရာယဝိတိတာပါဖောက်ပြီးရှင်သုံးဟပါကုန်တော့ဥဒါဟုထေသောမောဘာမတာဝိယာရိနာတိယွာရောင်းနေတော့ယံပြီလေသမာရာဝိတ္တာကသောက်တည်ရှင်သုံးအပါကုန်သေးသလိုမေးတာဒီကျော့တွေကျွန်တော်တို့ကအာရဏိကိဏဝုသောဘိက္ခုနာလို့ဆိုတော့တောကြောင့်ဟန်ပြင်းရမယ်တောကြောင့်ဟန်ပြင်းရမယ်ဆိုတော့တောကြောင့်ဟန်ပြီးတည်ရမှာလားယွာရောင်းယဟန်ယွာရောင်းမှန်ဒီရောယဟန်ဒါပြင်သားတွေစကြပုဂ္ဂိုလ်တွေအဲဒီပုဂ္ဂိုလ်ရှိတာပေါ်လို့ယွာရောင်းနေတဲ့ယဟန်တွေဒီခန်းနေတော့ရှင်ဒီဝတ္တိပြင်းမလို့မလိုဘူးလားကျင့်နေပါသေးတာမကျင့်နေဘူးလားလို့သောကကျက်ပြီးမေးတော့မေးတော့ဉာဏ်ရည်ပုဒ်ကြာဆေးရဲအာရဏိကိဏာတိအဟုသောဒိဋ္ဌိနာဣမေဓမ္မသမရာယဝိတိတာကတိဝါကမန္တဝိဟာရိနာအဟုသောမောကလနာငါပြင်းမောကလံဣမေဓမ္မဣသက်ပြပါတော့ကျင့်လို့တရားတော်ကိုအာရဏိကိဏာတိဒိဋ္ဌိနာသောကြောင့်ဒီရဟန်းမူဒီသမာရာဝိတ္တပါသောက်တည်၍ကျင့်သောအကုန်ဒီဆက်ကြည့်ပါသောကျင့်ဝတ္တရာတဲ့သောကြောင့်ဒီရဟန်းလည်းကျင့်ရပါတယ်ဂါမန္တဝိဟာရိနာဂါမန္တဝိဟာရိနာရွာကြောင့်ဒီရဟန်းမူဒီတကယ်ကသောက်တည်၍ကျင့်ရမယ်ဟုဆိုွယ်အဲမှာရှိတော့အာမီရွာနေတဲ့ပုဂ္ဂိုလ်ကပိုးပြီးကျင့်ရမှာလေသူဒီလိုရိတဲ့ရောက်ဒါကြောင့်ဒီလိုရဟန္တာမဟုတ်ဘူးရွာနေတဲ့ရဟန္တာလည်းပိုးပြီးတော့ကြည့်အောင်ဒီလိုရတယ်သူကဒီနေရာတွေမှာတော့ဒီကအာရဏိကိဏာအပိနဲ့လာလို့ရှိရင်နောက်ကလည်းကဂန္ဓန္တဝိဟာရိနာပိဒီလိုအပိနဲ့ကပေါင်းစည်းပြီးတော့ဒီကြားလို့ရှိပါတယ်သူဒီမှာတော့သူကဒီလိုရစောစောရတယ်ကဂန္ဓန္တဝိဟာရရွာကြောင့်ဒီလိုပုဂ္ဂိုလ်တွေကပိုးပြီးတော့ကြည့်အောင်မှာတဲ့ဒီလိုတွေရောက်ကြည့်မှုရတာနည်းနည်းဆက်တာပေါ့လေရောက်ရှိတဲ့ပုဂ္ဂိုလ်ကပူကြည့်ရမှာလေဘာကြောင့်လဲဆိုရင်ရောက်ရှိတဲ့ပုဂ္ဂိုလ်ကဒီမှာဤသတ်တဲ့အာရုံကြီးမရှိတာပဲအဲ့ဒါကိုသိခံနိုင်အောင်လို့သူကပူကြည့်မှဖြစ်မှာပူမကြည့်လို့ရှိရင်ရှိရင်အဲ့ဒါကိုထောက်လဲထောက်ပြန်လေရှင်းနိုင်တယ်ဒါကြောင့်မို့သူကပူကြည့်ရမယ်ဒါကြောင့်နေတဲ့ပုဂ္ဂိုလ်ကတော်တော်နေတော့သူကခဏလာတဲ့ခါလိုက်ရတယ်ရောက်ဒီဘက်ကအာရုံတို့ပါလို့ပြောရတယ်လာတဲ့ခါတော့သူမတော်တယ်မရှိဘူးမကြည့်တော့သူ့မှာမမြင်ရရာကြည့်လို့သာသူ့ဟာသူငြင်းနေဆိုတဲ့သူကြည့်လို့သာငြင်းတယ်။ဘောဝတိကအာရုံနဲ့တည်းမကြည့်ရဘူး။ဘောဝတိကအာရုံနဲ့တည်းမကြည့်ရဘူး။သူတော့ငြင်းနေတာပဲ။ရွာကြောင့်နေတဲ့ပုဂ္ဂိုလ်ကတော့ဒီမှာကနာကနာသူကတွေ့နေတာပဲ။ဒီတဘာကအာယုံ၊ဣသာယုံနဲ့နေထာယုံတွေတွေ့။အဲဇာတိလိုက်တွေပါနေတဲ့ဇာတိသားတွေဆက်ရပုဂ္ဂိုလ်တွေဆိုလည်းဒီလိုပဲအကောင်းကြီးလည်းတွေ့၊ဆိုးတွေလည်းတွေ့။ကနာကနာတွေ့နေတာပဲ။တောင်းနာလေးပါပဲသူက။အဲ့ဒါကိုသိခံနိုင်အောင်လို့ဒီကျင့်ဝတ်တွေကျင့်မှဖြစ်မှာမကျင့်လို့ရှိရင်ဖြင့်အဲဒုက္ခကပြီမှာပိုးပြီးတော့ပြီမှာဒါကြောင့်စင်္သာရိပုတ္တရာကဘဂေဝဆိုပြီးတော့ဟောတာလေကျင့်တော့မင်းမျိုးလိုလိုဖြစ်နေဒီကစဉ်းစားကြည့်တော့သူကကောင်းတယ်ဘဂေဝကဟုတ်တယ်အဲရွာလုံးကြီးဟာပိုးပြီးတော့ကျင့်မှုလိုလဲဆိုတဲ့အသေးပဲစင်္သာရိပုတ္တရာစကားကလည်းထွက်နေပါလေအဲ့ဒီတိုင်းကြီးကအဲ့ဒါကိုဒီမှာတော့စကားချောင်းအောင်လို့အဲ့ဒီတော့ဘဝမရှိဘူးဆိုတော့အဲ့ဒါတော့ပေါင်းဒီမှာမရှိပါဘူး။ရာကြောင့်နေလည်းမိသူပဲမလဲခြင်းသုံးရမိတာလို့ဒီလိုဓာတ်မှုပဲထားပြီးဒီမှာတော့ပြန်လိုက်ပါတော့ရာကြောင့်နေတဲ့ပုဂ္ဂိုလ်ကပိုးပြီးချင်းဇာကောင်းတယ်လို့ဒီလိုကြံသူကကြက်ချင်မှကြက်မှသူကပါဠိကတော့အဲ့ဒီတိုင်းနဲ့ပြင်းတယ်။အဲ့ဆက်ရှိသေးဤဝေတိတော်နေရန်ခြင်းသုံးရရာကြောင့်နေလည်းမိသူပဲမလဲခြင်းသုံးရမိတာတန်ဆိုရမယ်ရာကြောင့်နေလည်းမူရမူရမလဲခြင်းသုံးရမူတာရာကြောင့်နေလဲမူရမူရမလဲခြင်းသုံးရမူတာ
ငါရတနာကြီးကိုမြည်သွားပြီအကြီးကြီးဩဝါဒဆောင်ပုံများဒါကခါရင်ခါရင်ပြင်းနေရအားလုံးလည်းနှုတ်တဲ့ရနေပါပြီဒါတော့ရှင်ပြောတော့ပါဘူးအဲအကြီးကြီးအားလုံးဆိုရင်ပေဝိကြီးနဲ့အရှင်ကြောင်းအောင်လို့ကြီးပါပါလို့အောက်ကျဆုံးဘာသာတတိမေဆိုရအောင်ရှင်းညာပါလို့ဒါမှဗာဒိမေဆိုရဲဘာသာနာကျွေးကျွနာပြီးတော့အကျိုးမြင်ရပြီးတော့သွားဆရာဘယ်လိုမြင်နေညာဆင့်တင်းရောက်ပါလေလို့ရှင်းလို့ဩဝါဒပြီးတော့ပြေးနေပါတယ်အမြဲတမ်းနဲ့ဆန်သွားမယ်ဘယ်လိုမြင်ခွင့်ညာဆင့်ဆင့်ရောက်ပါစေဘယ်လိုမျိုးညာဆင်းကြအောင်အဖုံရင်တော်လားလို့ဆိုတော့ဘယ်လိုလဲဆိုဆရာကတော့အဲတော်သေးဘူးဘုန်းကြီးတို့ကတော့ဘယ်လိုဆိုရင်တော်လောက်ပြီလို့ပဲသဘောကျလာပါပြီ။ညာဆရာကတော့ရတနာရတ္ထကိုမြောက်သေးလို့ရှိရင်နဲ့နာဂံဖြစ်အောင်တော့အားမရပါနဲ့ဒီလိုဆုံးမပေးတာ။ဒါကြောင့်ညာဆရာကြီးအလိုတော်အတိုင်းဘုံညာဖြစ်နေမတော်တဲ့ဆင်းရဲခြင်းကဆင်းရဲခြင်းရတ္ထကိုရအောင်အားထုတ်လိုက်ပါဦးလို့တိုက်တွန်းထားပါတော့။ရရမယ်ခွန်ညာဖြင့်လေပါတယ်ဘုရားမင်းပါစေဘယ်သဘင်းကြီးအောင်လို့အာထုတ်လို့ရှိစေဘုရားကြောကြောရထလို့ရှိစေပါရမီပြည့်စုံတဲ့ပုဂ္ဂိုလ်လေးမှဖြစ်မှာပဲပါရမီပြည့်စုံမဖြစ်ဘူးဆိုတဲ့ပုဂ္ဂိုလ်လေးဖြစ်နိုင်တဲ့အားကိုလည်းတရားဆင်ကြတာပါလေဖြစ်ပေါ်လာများစိတ်များများတော့ရှားနိုင်ပါသေးဖြစ်ပေါ်လာတဲ့စိတ်များနေတော့ရှိမှပြဲနိုင်ရတယ်ပြင်ရင်တော့လက်ခံတတ်ကြတယ်အဲစိတ်ထဲရင်ပြင်စိတ်ထဲရင်မှတ်ပြီးတော့ဇာရက်ဒီချင်းဒီချင်းနဲ့နှိမ့်တယ်နှိမ့်တယ်ဆိုရင်ဖြစ်ဆိုးတဲ့မှတ်ပြီးဇာရက်ရုံမှာအဲကိုမြာအမင်းရဲ့ဖြစ်လာရင်အဲ့ဒီရင်ရပြီဒီရှိမတိုးပြီနဲ့စိတ်နှုတ်ကသခွန်းတလေပြောမိရင်လည်းရှိမတိုးပြီနဲ့ဒီရင်ကြီးကအထူးအားဖြင့်တော့လောဘနဲ့ဒေါသကပူရင်းကြီးရဲ့လောဘကတော့နိမိတ်ဉာဏ်မှုစိတ်ကြံကြည့်ဘေးကပုဂ္ဂိုလ်တွေသိပြီးတော့အင်းကြီးမပြက်လာဘူးဘေးကပုဂ္ဂိုလ်တွေအမြင်နဲ့သိအင်းကြီးမပြက်ဘူးသူကနင်းရဒေါသကတော့ဒီကြည့်တိုင်းတိုင်းနဲ့သူကတော့သိအင်းကြီးပြက်တာကအရေးကြီးပါတယ်ဒါကြောင့်အဲ့ဒီဒေါသကဖြစ်လာလို့ရှိရင်ရှင်ရင်စိတ်ပြင်းဒီကြည့်ခါများရင်ကြအောင်အာထုတ်ရှိမှပြီးတော့ပယ်လိုက်။ဒါမှမဟုတ်လို့ရှင်ကုံမြာစိတ်မြာကုံမြာနှုတ်မြာနင်းနေချင်းနဲ့နင်းနေတယ်ကြတော့ရှေ့မတွေ့အောင်လို့ခင်ကြတော့သူများမကြည့်ရ။သူမကြည့်လူမကြည့်။ကိုယ့်အကိုယ်သာကြည့်ပြီးတော့ငိမ့်သွားအောင်လို့ရှိမှပြီးပယ်ပါလို့ဆိုလိုပါပဲ။ဖြစ်ပေါ်လာများစိတ်ချမ်းများတော့ရှားနိုင်ပါစေ။ဆိုရမယ်ဖြစ်ပေါ်လာများစိတ်ချမ်းများတော့ရှားနိုင်ပါစေ။ညရုံမဲ့ရဟန်းရလဲရဟန်းလဲလူတွေလည်းကျင့်ကြပါပါတယ်ဒီတိုင်းမှာမိတော့ကိုဒီစိတ်ချဝရနဲ့ပြင်သားလေးအဲရေချဟုတ်ပြီအဲဒီရေချပြီးတော့မညောက်ရဲ့အဲ့ဒီမှာဒါလူတွေကိုခေါ်ရဲဆိုဘုရားကောင်းပါပါနဲ့တန်ဃာရောပြင်ရတဲ့ဘုရားဘုရားဒါရဏံဥပ္ပဟအတော်ဝင်ကြည့်ကြတော့ဘုရားသာသနာမေဃဟာဖွဲ့နိုင်ပါဝင်၍သူတန်းထောက်ပံ့ကြတော့ပြီးတော်ရသည်ဆင်းရဲစွာဟိသာသနာတော်ကြီးစွာတည်တံ့ခြင်းဘုံသာခြင်းဒီပွားခြင်းဒီကိရင်ကျင်းဟာလကားတိရရဲ့ဒီသံဃာရဲ့ဆင်းရဲမှာဉာဏ်သာဉာဏ်ရဲ့နိဗ္ဗာန်ကိုဘယ်မှပြပါရခြင်းကျင်းဟာလကား
ီတနည်းအတွင်း၌ယောဂီတို့နဲ့စား၍ထိုက်တဲ့တော့ဝိသုပ္ပစ္စည်းတွေကိုဥရံထောက်ပံ့ကြပါကုန်၏ယဟန်တော်ယောဂီတို့အား၎င်းလူဝိဇ္ဇာယောဂီတို့အား၎င်းထိုက်တရားလောကသမ္မာသွာသမ္မာသွာရာကျင်တော့အာထုံနိုင်ရလုံးကသာဝေတော့ဝေဝိယုံဝေစပြီးတော့ကိုသောက်ပန်းသူရညာပါကုန်၏ဒီတစ်နှစ်လုံး၌လူရမ်းတော့ကုသိုလ်ကောင်းမှုသည်အဘောတရား၄ပါးတော်၏ဘုရားကုံကြောင်းဖြစ်တော်မညာဘုညာမိဘံကိုပန်းပါလေတည်းဒီကောင်းမှုရာကျွန်တော်တော်သည်ဘုရားအံတော်ဝိရမရတော်မှာသာသေးဆဲလို့ကြရေသိခြင်းသာမာခြင်းသာသမ္မာခြင်းသာသမ္မာခြင်းသတိရောမူလတောင်းတာအတော်ဘောဓိလောသုတ္တရာအောင်းလို့ချမ်းသာမင်္ဂလာပေါင်းတော်နှင့်သာသေးသာသေးကြောင့်ရေမြေသာသိမ့်တော့ဤမြင်ရဖြစ်သောဘုဗံချမ်းသာမြတ်သောဝိညာဉ်သာပြောရပါလေကုန်၏သင်္ခယဒီနေ့တွင်၌သာသနာတော်အတွက်ဟောပန်းသူရန်ရတော့ကြာဖြစ်ပေါ်တော့ဒီကောင်းမှုပေါင်းဤအဖို့ပါကတော့ဘုရားတော်အလကားဘုရားတော်အလကားဒီရ၌ရောက်ကြည့်နေတော့ဒီပရိသတ်နတ်ပရိသတ်ပေါင်းအလကားကျေးဇူးပါသူသခင်ညဒေဝရာကောင်ဤညဒေဝရာကောင်ဤမလုံးစုံသောသတ္တဝါပေါင်းတို့အားလည်းညသိစေပါကုန်၏မိဖတော်မှာစ၍လုံးစုံသောသတ္တဝါပေါင်းတို့သည်ညကြကြ၍သိမ့်မကြာမှားကြပါစေညာ